ရှင်ကိုရောညကြီးကသနာထာဘိကဝေဝိဟရထမှာအနာထာလို့ဟောတော်မူခဲ့ပါတယ်အတိတ်တွေကတော့အာကုဇယဝိပဿနာတရားလက်ကင်ထား၍သွားကြလာကြနေထိုင်ကြအာကုရာတရားနဲ့မหนีလိုက်ကြပါနဲ့လို့ဆိုလိုပါတယ်ဘုရားရှင်ကိုရောညကြီးရဲ့အဲ့ဒီမိမာတော်မူချက်အရပင်ကျေးဇူးတော်ရှင်အက္ခမဟာပန္ဒိတဘောဂုတ်ဆရာတော်ဘုရားကြီးကလည်းအမြဲထာဝရတရားတက္ကမတို့ကိုတပါပါနဲ့မမေ့ဖို့တတိပေးနေတယ်မဟုတ်လားမှန်ပါဗျာဒီအဲ့ဒီတတိပေးချက်အတိုင်းပဲဘုန်းကြီးကလည်းကိုကြီးကိုငါမပေါ်လိုက်ကြပါနဲ့လို့ထမှန်နှိုးဆော်ပါတယ်မှန်ပါဗျာဘုန်းကြီးတို့ဒီကနေ့အိန္ဒြိယภาวนาဆိုတဲ့သုတ်ကိုဟောရပါမယ်။ပဋိစ္စသမုပ္ပါဒေသနာတော်ကြီးတည်ခင်းပြီးတော့လာခဲ့တာသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယအဲ့ဒီညီအဖျင်ရှိအတိတ်ကံသင်္ခါရအစွမ်းတတ္တိတွေကြောင့်ဒီဘက်သစ္ဆုတ်ပံကာလဤဝမှာဝိညာဉ်ဆိုတဲ့ပဋိတ္တိစိတ်စပြီးတော့ဖြစ်တယ်နာဆိုတဲ့အဲ့ဒီစိတ်နဲ့တွက်ဖက်ဖြစ်တဲ့စေတသိက်တွေလည်းပါတယ်ရုပ်ဆိုတဲ့သဘောတရားလည်းပါတယ်ဒီလိုပြောခဲ့တယ်နော်ဝိညာဉ်တို့နာတို့ဆိုတဲ့နာတရားတွေမိကျွဲပြုရရုပ်လည်းပါတယ်ဆိုတော့ဝိညာဉ်နဲ့နာကနာတရားရုပ်ကရုပ်တရားနာတရားနဲ့ရုပ်တရားဒီနှစ်ပါးအမိဝါမှာစပေါ်လာပြီးတော့တွေ့တွေ့ကြီးပြင်းလာတော့ကိုယ်တဏ္ဍာမှာဘာတွေစုံးလာတယ်လဲဆိုရင်မျက်စိနာနှာခေါင်းရှာကိုစိတ်အဲ့လိုဖြစ်လာတာ၆မျိုးဖြစ်လာတာသလားယေဒနာနဲ့ပြောခဲ့တယ်မဟုတ်လားဟုတ်တယ်ကိုယ်တဏ္ဍာဖြစ်လာတာဘယ်နှမျိုးတို့၆မျိုးကမျက်စိနာနှာခေါင်းရှာဟုတ်တယ်အဲ့ဒီ6မျိုးဖြစ်လာတာမျက်စိနားနှာခေါင်းရှာကိုယ်စိတ်အာယတန6ပါးလို့ပြောတယ်နော်စာလို့တွဲရင်တော့စက်ခာယနာသတ္တယနာခန္ဓာယနာဇီဝယရဏကာယယရဏမနာယရဏနဲ့ပြောတာပေါ့အဲ့ဒီအာယတနကိုပဲဒွါရလို့လည်းပြောလို့ရတာပေါ့ဒွါရစတကားပေါ့စက္ခုဆိုတာနဲ့တွေ့ပြီးစက္ခုဓာရာသတ္တဓာရာကာဏဓာရာဇီဝဓာရာကာယဓာရာမနောဓာရာဒီ6မျိုးကိုပဲတကားပေါက်လို့လည်းပြောလို့ရတယ်အတုံးကသူ့ဉာဏ်နဲ့သူ့တုံးနဲ့ဟိုအာယတနာဆိုတော့ဉာဏ်တရားတွေဖြစ်ပေါ်ဖို့ရနေရာဌာနတရားဌာနလို့ပြောခဲ့တယ်နော်တခါဉာဏ်တရားတွေအဲ့ဒီတခြားသဘောတရားတွေထွက်လိုက်ဝင်လိုက်ဒီလိုလုပ်ဖို့ရတကားပေါက်6ပေါက်လို့လည်းပြောလို့ရတယ်။အေးအဲ့ဒီနန္တရားတွေရဲ့တရားဌာနဆိုတဲ့အနေနဲ့ဝတ္ထုလို့လည်းပြောကြတော့လည်းဒီ6မျိုးပဲ။စက္ခုဝတ္ထုတတ္တဝတ္ထုကာဏဝတ္ထုဇိဝဝတ္ထုကာယဝတ္ထုမနဝတ္ထုဒီလိုလာတယ်လေ။အေးအဲ့ဒါလို့မလို့ဝတ္ထုနောက်တစ်ခါကျတော့ဣန္ဒြေဆိုတာလည်းဒါပဲ။ဣန္ဒြေကျတော့စက္ခုဣန္ဒြေတောတဣန္ဒြေတွေ့လိုက်တော့စက္ခုံဒရေတောတဣန္ဒြေကာဏိန္ဒြေစီဝိန္ဒြေကာယိန္ဒြေမနိန္ဒြေဣန္ဒြေဆိုလည်းဒီ6ပါးပဲအေးဒါတွေကပါဠိလူတွေကကိုယ်ခါတိုင်းပြောနေကြတော့အရက်သုံးနဲ့ပြောနေကြမဟုတ်လားအရက်သုံးကတော့မျက်စိနာနှာခေါင်းရှာကိုယ်စိတ်ဒါကိုယ်ရှိနေတာမဟုတ်လားဣန္ဒြေပဲနှစ်ပါးဟုတ်တယ်ဣန္ဒြေ6ပါးဒီညမှာတော့ဣန္ဒြေလို့ပဲသုံးမယ်ပေါ့နော်ဟုတ်တယ်မျက်စိနဲ့ဘာနဲ့တွေ့ပဲအခြင်းနဲ့တွေ့နားနဲ့ဘာနဲ့တွေ့နှာခေါင်းနဲ့ဘာနဲ့တွေ့ရှာနဲ့ဘာနဲ့တွေ့ခန္ဓာကိုယ်နဲ့ဘာနဲ့တွေ့မနောနဲ့ဘာနဲ့တွေ့ဟုတ်ကဲ့အဲ့လိုဒီပြက်ပက်ဒီသူတို့ပြက်ပက်ဒီကလည်းပဲဟိုကိုတို့ကအာယတနာတုံးကပြောခဲ့တယ်သူတို့လည်းအာယတနာပဲအပြင်အာယတနာမဟုတ်လားကိုယ်ခန္ဓာကိုယ်နဲ့ဆက်ဆက်နေတာတော့အတွင်းပိုက်ကြလို့အတွင်းအာယတနာ6ပါးပြောတယ်နော်ဟိုပြက်ပက်သူတို့ဆရာဆင်ရတယ်ကြတော့အပြင်ပက်ဆံနေလို့အပြင်အာယတနာ6ပါးပြောတယ်နော်ဒီအကျဉ်းအာရဏ6ပါးအခန္ဓာထားတဲ့အပြည့်အာရဏ6ပါးအတိုက်တထားပြီးတော့ဆရာဆင်းရအခန္ဓာနဲ့အတိုက်တဆုံရလို့ရှိရင်အပွင့်တက်ဒီပေါ်တယ်လို့ပြောတယ်နော်မြတ်ကြီးနဲ့အရှင်နဲ့ဆုံးပါစိတ်ပေါ်အပွင့်တက်မဟုတ်လား
นาเนี่ยนั่นเนี่ยสุบาสิบุตรนักเขาเนี่ยนั่นเนี่ยสุบาสิบุตรชาเนี่ยปยาดันเนี่ยสุบาสิบุตรฮันดากูเนี่ยด้วยจียาเนี่ยสุบาสิบุตรมโนเนี่ยจันด้วยจันเนี่ยสุบาสิบุตรที่เอราดิกาอุปนิสติมุลาอคันตะ6ปาอไตตะ6ปาอปุญตะ6ปา6348ตัตตะ38ปาလို့ခေါ်တာမဟုတ်လားအဲဒီလိုအပွင့်တက်3မျိုးဆုံးသွားတာကဟိုဖတ်တာလို့ပြောတယ်နော်တိဏံတင်ကတိဖတ်တော့တိဏံ3ခုသောဤတင်ကတိပေါင်းပြီးဆုံးပြီးကျုံပြီးတာဟာဖတ်တော့ဖတ်တာခေါ်ပါတယ်ပြောတယ်မဟုတ်လားအဲဒီဖတ်တာဖြစ်ပြီးဆိုရင်ဖတ်တာပစ္စယဝေဒနာဟုတ်ပဲလာတော့တာမဟုတ်လားအဲဒီဝေဒနာဟာတခါတလေကောင်းတဲ့ဝေဒနာတခါတလေမကောင်းတဲ့ဝေဒနာရတယ်ဒီဟိုတကအာယုံလေးတွေကလာလာပါပါချမ်းချမ်းသာသာလေးတွေနဲ့ပြည့်ပြီးတော့မျက်စိနဲ့အဆင်းနဲ့ဆုံးနဲ့မြင်စိတ်ပေါ်တဲ့ပုံကူဆုံးတာဖတ်တာဖတ်တာပစ္စယဝေဒနာအဲ့ဒီဝေဒနာဆိုသဘောကျတဲ့ဝေဒနာမျိုးမှာပေါ့ဟိုအာယုံလေးတွေကသဘောကျကျင်တ်စရာအာယုံလေးတွေနဲ့တွေ့ပြီးတော့ဖြစ်ပေါ်လာတဲ့ဝေဒနာဆိုရင်ဘာဝေဒနာသောทุกขเวทนาสิทธิ์แท้มาเสียเนาะตมนาตเวทนาขันธากูพอว่าเสียเนาะทุกขเวทนาดูนี่มาพอหาไม่จริงแต่ဥစ္စာတွေများများတွေ့ပြီဆိုလို့ရှိရင်ตมุสุภัตตาภัตตาทุสยาเวทนาไอ้ตัวไม่จริงแต่อายุเนี่ยทုံးပြီးတော့ပေါ်တယ်เวทนาจ้ะတော့ภาเวทนาตมนาตเวทนาဒီလိုဖြစ်တာပေါ့เนาะตมนาตเวทนาဟုတ်တခါတလေပါရညာရမသိလိုက်ဘူးဆိုရင်ဥပ္ပခဝေဒနာလာဦးမယ်မဟုတ်လားဒီတိုင်းဆိုရင်ပฏิစ္စသမုပ္ပါဒ်ဒုသနာတော်ကြီးအရာကဲစိတ်ကြည့်သဘောကျစရာအာယုံလေးနဲ့တွေ့လို့သုံးခုစုံဖတ်တာဖတ်တာပစ္စယဝေဒနာဘာဝေဒနာသောမနာတာဝေဒနာဆိုလို့ရှိရင်သောမနာတာဒုက္ခအတုတပဲမဟုတ်လားအဲ့ဒါဒီတိုင်းသာထားလို့ရှိရင်ဝေဒနာပစ္စယတဏှာတဏှာပစ္စယသုဘာဒနာပစ္စယအဲ့ဒီတဏှာဥပါဒံကာမဘဝတွေပေါက်ပွားဒီအကြောင်းတရားတွေသာရောက်လာလို့ရတော့သူတို့ကြောင့်နောက်ထာကာမဘဝပစ္စယာသာတိပစ္စယာဒီနည်းအားဖြင့်ပဋိစ္စသမုပ္ပါအလေကနေဆက်အပ်တယ်မဟုတ်လားကောင်းတဲ့အာယုံကလေးတွေတွေ့လို့ကိုယ်တဏှာမှာသောမနတသို့မဟုတ်သူခဒီဝေဒနာရောက်လာလို့ရတော့ပဋိစ္စသမုပ္ပါအလေကပတ်တော်တာပေါ့ဒါမှမဟုတ်လို့မကြည်မနှက်ဘူးဟောကိုယ်စိတ်ထဲကိုယ်နဲ့မတည့်တဲ့လူနဲ့တွေ့တာလို့ဆိုလို့အဲ့ဒီအာယုံနဲ့တွေ့လို့ဉာဏ်စိတ်ပေါ်သုံးခုဆုံးဖတ်တာဖတ်တာပစ္စယဝေဒနာအဲ့ဒီဝေဒနာကြတော့မကြည်နှက်တော့ဘူးဘာဝေဒနာဒေါမနတာဝေဒနာဒုက္ခဝေဒနာဟုတ်ကဲ့နော်အဲ့ဒါသာဖြစ်လို့ရှိရဲ့ဒီဝေဒနာတွေဖြစ်လာလို့ရှိရဲ့ဒေါသဒေါကပရိဒေဝဒုက္ခဒေါမနတာဥပါယတာဆိုပြီးတော့ကိုယ်နောက်ပိုင်းမှာပဋိစ္စသမုပ္ပါနောက်ပိုင်းကနေပြီးတော့ကိုယ်ပဲဆက်နေမဟုတ်လားမကြည်နှက်တဲ့ဒေါသဒေါမနတာတွေလာလို့ရှိရဲ့ပဋိစ္စသမုပ္ပါအဆုံးကနေပြီးတော့ပတ်တော့မှာပေါ့ခုနကတုန်းကကြည်နှက်တဲ့အာယုံလေးနဲ့ဆိုရင်တော့ပဋိစ္စသမုပ္ပါဘယ်ကနေပတ်အလယ်ကနေပတ်တဲ့မကျေနပ်တဲ့အာယုံနေနဲ့ဆိုရင်ပဋိစ္စသမုပ္ပါဒ်ဆုံးမနေပတ်ဒီမုဒ္ဒာဟုတ်တခါတလေကြဘာရညာရလည်းမသိပါဘူးကိုယ်နဲ့လည်းမဆိုင်တော့အမှတ်တမဲ့ပဲနေလိုက်တယ်ဆိုတော့ဘာရညာရထူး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 သိရလားသိပါဘူးအဲအဲ့ဒီဝေဒနာကြတော့မောဟပေါ့ဟုတ်တယ်မဟုတ်လားဟေ့အဲ့ဒီလိုသာဆိုလို့ရှိရင်မောဟသာဆိုလို့ရှိရင်အဲ့ဒီထဲမောဟဆိုတာတခြားမဟုတ်ဘူးတဲ့ွယ်ထဲကအဝိဇ္ဇာမဟုတ်လားအဲ့ဒီအဝိဇ္ဇာသာဆိုလို့ရှိရင်အဝိဇ္ဇာသင်္ခါရဝိညာဏယုတ်တလာယရဏနဲ့သွားအောင်မဟုတ်လားဒီလိုဆိုပဋိစ္စသမုပ္ပါဒ်အစရာနေပတ်တာပေါ့ဟေးဒီလိုဆိုရင်ဘုန်းကြီးတို့မျက်စိနဲ့ပတ်သက်ပြီးတော့ကိုယ်ပဲဝေဒနာ၃မျိုးမဟုတ်လားခြေနဲ့တဲ့သောမနတဝေဒနာဆိုရင်ပဋိစ္စသမုပ္ပါဒ်ဖယ်ရနေပတ်မယ်အလယ်ကနေပတ်မယ်မခြေနဲ့တဲ့ဒေါသဒေါမနကလည်းဆိုရင်ပဋိစ္စသမုပ္ပါဒ်အဆုံးမှနေပတ်မယ်မောဟနာဆိုလို့ရှိရင်ပဋိစ္စသမုပ္ပါဒ်အစကနေပတ်မယ်ဒီလိုဆိုတခုမှမကောင်းဘူးဟုတ်တယ်လားဟိုမကျေနပ်တဲ့အာယုံနဲ့တွေ့လဲပတ်တာပဲကျေနပ်တဲ့အာယုံနဲ့တွေ့လဲပတ်တာပဲအလဲလက်အာယုံနဲ့တွေ့လဲပတ်တာပဲဓာတ်တွေတခုမှမကောင်းဘူးပေါ့ဒီဓာတ်တွေအဖြစ်လာနေတဲ့ဆိုသူမျက်စိဆိုတဲ့ဣန္ဒြေဓာတ်ရပြောတဲ့အခါသူညာနဲ့သူမဟုတ်လား
อายตนะပြောได้ขาပြောได้ภาระပြောได้ขาပြောได้วุฒิပြောได้ขาပြောได้อกุอินทรีย์ပြောล่ะมุล่ะญาติอินทรีย์สัจคงตรีเนี่ยมุล่ะสัจคงตรีสระอินทรีย์ไอ้นี่อินทรีย์โหไม่เท่งเต็งไหนไม่ส่องช่องไหนเนาะอกุโหปฏิสัมภุปฏิปัตตออกมาป้อကိုယ်ရင်နဲ့နှလုံးနဲ့ပေါ်နေတာသောမနတဝေဒနာဒေါမနတဝေဒနာပြီးတော့ပါတယ်နော်ဥပ္ပခာဝေဒနာမကြည့်ဘာရညာရမသိလိုက်တဲ့အခါဆိုရင်အဲ့လိုမဟုတ်လားအေးဒီလိုဒီပတ်တာအဲ့လိုပတ်တာဒါမျက်စိတင်ပြောနေတာနားနဲ့လည်းဒီအတိုင်းမဟုတ်လားနားနဲ့အံနဲ့ဆုံးပါစိတ်ပေါ်တုံးကိုဆုံးဖာတာဖာတာတရားဝေဒနာသာဖြင့်ကျင့်တတ်တဲ့ဝေဒနာဟိုဘက်ကကျင့်တတ်တဲ့အာယုံနဲ့ဆိုလို့ရှိရင်ဒီဝေဒနာဟာသောမနတာဝေဒနာမကျင့်တတ်တာတွေ့ရင်သောမနတာဝေဒနာလာမယ်မဟုတ်လားဒီကြတဲ့ဘာရညာရမသိရင်ဥပ္ပခာဝေဒနာတောင်လာလိမ့်ဦးနော်ဒါတော့အဲ့ဒီသင်္ချာတဲ့ဥစ္စာနှစ်ခုပဲကျင့်တတ်တာတွေ့ရင်သောမနတာဝေဒနာမကျင့်တတ်တာတွေ့ရင်သောမနတာဝေဒနာဒီလိုမဟုတ်လားနေဒီနာနှကောင်းတဲ့ဒီလိုပဲနှကောင်းတဲ့အမှန်နဲ့ဆိုနန်စိတ်ပွေစိတ်ပေါ်တုခုဆုံးဖတ်တာဖတ်တာပစ္စယဝေဒနာဝေဒနာပဲနှမျိုးသုံးမျိုးသုံးမျိုးမနာပံအမနာပံဒီမှာအရေးကြီးတာပဲရှင်းရှားရအောင်ပြောတယ်လို့ဆိုကျေနပ်တဲ့ဟိုဝေဒနာနဲ့မကျေနပ်တဲ့ဝေဒနာသောမနတဝေဒနာနဲ့ဒေါမနတဝေဒနာဟုတ်ကဲ့နော်အဲ့ဒီလိုပဲနှစ်ခုပဲဒီမှာပြကြအောင်ဆိုမျက်စိနားနှာခေါင်းပြီးတော့ရှားရှားနဲ့ရတာနဲ့ဆိုသာစိတ်ပေါ်ရှားစိတ်ပေါ်သုံးခုဆိုဖာတာဖာတာတရားဝေဒနာဒီမလဲကြိုက်တဲ့ဝေဒနာမကြိုက်တဲ့ဝေဒနာနှစ်မျိုးပေါ်မှာပေါ့ဟုတ်ဘူးလားခန္ဓာကိုယ်နဲ့တွေ့ချင်ညာနဲ့ဆိုတွေ့ချင်စိတ်ပေါ်သုံးခုဆိုဖာတာဖာတာတရားဝေဒနာကြိုက်တဲ့ဝေဒနာမကြိုက်တဲ့ဝေဒနာပေါ့ကြိုက်တဲ့ဝေဒနာသတ္တမနကမကြိုက်တဲ့ဝေဒနာကဒေါမနကမနှောနဲ့ကြတွေ့ကြနဲ့ဆုံးတွေ့တော့ကြံဒီစိတ်ပေါ်သုံးခုဆုံးဖတ်တာဖတ်တာတရားဝေဒနာဒီလက်ကြိုက်တဲ့ဝေဒနာမကြိုက်တဲ့ဝေဒနာနှစ်မျိုးပေါ့ဒါဖြစ်ရင်အဲ့ဒီဒွါသာ6မျိုးကတစ်ခုတစ်ခုလေနှမျိုးစီနှမျိုးစီပေါက်သွားတာပေါ့မျက်စိဒွါဒီမှာဆိုလို့ရှိရင်ဒွါသာအာယုံဣန္ဒြေလာကိုယ်ဣန္ဒြေဆိုမျက်စိဣန္ဒြေစက်ခုံဒြေစက်ခုံဒြေနဲ့ပတ်သက်ပြီးတော့ကောင်းမကောင်းဝေဒနာနားနဲ့ပတ်သက်ပြီးတော့ကောင်းမကောင်းဝေဒနာနှာခေါင်းနဲ့ပတ်သက်ပြီးတော့လည်းကောင်းမကောင်းဝေဒနာရှာနဲ့ပတ်သက်ပြီးတော့လည်းကောင်းမကောင်းဝေဒနာခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့လည်းကောင်းမကောင်းဝေဒနာမနှောနဲ့ပတ်သက်ပြီးတော့လည်းကောင်းမကောင်းဝေဒနာတစ်ခုတစ်ခုလာမယ်ပေါ့ကောင်းဆိုတဲ့ဥစ္စာကအပြောပါပဲသောမနတ္တဆိုလောဘမဟုတ်လားဟောပတ်လို့ရှိရင်အလဲကနေပတ်မယ်မဟုတ်လားမကောင်းဆိုတာကဒေါမနတာပြောတာအဲ့လိုဆိုဘယ်ကနေပါဆက်ပါပါပဲဒီလိုမဟုတ်လားကဲကိုကိုကိုစင်တန်ထားလိုက်သမ်းပါအောင်ကိုတဏ္ဏရှိနေတဲ့အိန္ဒြေပဲနှစ်ပါ6ပါကိုအရက်သုံးစကားတိုင်းပြောမယ်ဆိုရင်မျက်စိနားနှာခေါင်းရှာကိုစိတ်ဒီ6ပါဟာအိန္ဒြေ6ပါမဟုတ်လားအင်းဒရီ6ပါးထဲမှာဆိုင်ရာဆိုင်ရာအာယုံတွေဝင်လာလို့ရှိရင်အဲ့ဒီအပွင့်တက်တွေပေါ်တဲ့ပွင့်တက်တွေပေါ်ပြီးတော့ဖတ်တာဖြစ်ဝေဒနာဖြစ်ဝေဒနာကနှမျိုးနှမျိုးဖြစ်တာပေါ့မျက်စိနဲ့ပတ်သက်ပြီးတော့ကောင်းမကောင်းဝေဒနာနားနဲ့ပတ်သက်ပြီးတော့ကောင်းမကောင်းဝေဒနာနှာခေါင်းနဲ့ပတ်သက်ပြီးကောင်းမကောင်းဝေဒနာရှာနဲ့ပတ်သက်ပြီးကောင်းမကောင်းဝေဒနာခန္ဓာကိုယ်နဲ့ပတ်သက်ပြီးကောင်းမကောင်းဝေဒနာမနှောနဲ့ပတ်သက်ပြီးကောင်းမကောင်းဝေဒနာဒီလိုလားမဟုတ်လားဟာအဲ့ဒါဟာကောင်းဝေဒနာဆိုတာကောင်းနေဆိုတာလောဘတဏှာပြောတာမဟုတ်လားဣတိတာပဲအဲ့ဒါများရှင်နဲ့နှလုံးထဲပေါ်လာတယ်ဆိုလို့ရှိရင်မတိတ္တမှုပါလေကပတ်တော်မှာပေါ့ဟာမကျင့်တတ်လို့မကောင်းတဲ့ဝေဒနာဒေါမနတဝေဒနာလာလေသူကပဋိစ္စသမုပ္ပါဒယနေပအဆုံးမနေပကောင်းမှာမလားဘယ်တစ်ခုမှမကောင်းဘူးဒါဖြင့်အဲ့ဒီဥစ္စာတွေလိုက်နေတဲ့နာပဋိစ္စသမုပ္ပါကိုပတ်တဲ့အထက်ပါမှာပေါ့ဟုတ်တယ်မပါအောင်ထိန်းသိမ်းရမယ်တဲ့ဟုတ်လားထိရမယ်ဆိုတာဘယ်လိုထိရမလဲဘုရားကိုယ်တော်မြတ်ကြီးပြောထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့တခါတော့ငါကြုံမှုတယ်ဘုရားကိုယ်တော်မြတ်ကြီးနောက်ကသံဃာတော်တွေနဲ့ဒူလာသာရီကြွရှိတဲ့ခါကျတော့ပစင်္ဂလနိဂုံရောက်သွားပါတယ်အဲ့ဒီမှာရွှေဝါရောင်တောက်ပြီးတော့ရွှေဝါပင်လေးပေါက်တဲ့ပြတ်ဒူတာမှာဘုရားကိုယ်တော်မြတ်ကြီးတို့ရောက်သွားတော့ဒီရင်သတင်းကြတာနဲ့တကယ်နဲ့လူပညာရှိရပညာရှိတွေဝိုင်းပုံလာကြတာဘုရားကိုယ်တော်မြတ်ကြီးကြွလာကြတယ်တန်ခါတွေလည်းပါတယ်ဆိုတော့ဘုရားစီကြွလာကြ
ဝိုက်အောင်လာကြတာလူတွေရောယဟန်တွေရောပေါ့စုံစုံလင်းလင်းပဲအဲ့ဒီမကူစကားဒီစကားတွေပြောရင်ငါနေပြီးတော့ဟောအိန္ဒြေစောင့်စည်းပုံနဲ့ပတ်သက်တဲ့အကြောင်းအရာရောက်သွားတယ်ဟောအိန္ဒြေစောင့်စည်းပုံနဲ့ပတ်သက်တဲ့ဥစ္စာလေးတွေဆက်သက်ပြီးတော့ပြောတော့ဒီပိဋကတ်ထဲမှာပါရတိဝိယတက္ကသိုလ်ဆရာကြီးရဲ့တပည့်ဥဒ္ဓရာလူရင်ဆိုတာကလည်းပါလာတာဟောဖရာကိုယ်တော်မြတ်တာပဲမြေးပါတယ်ဒီဥဒ္ဓရာလူရင်မင်းတို့ဆရာကြီးကအိန္ဒြေလုံးကျုံအောင်ဘယ်လိုထည့်ရမယ်လို့မင်းတို့ကိုဆုံးမတယ်လေမိတယ်ဘသူကမိဖရာကမိဥဒ္ဓရာလူရင်မင်းတို့ဆရာကြီးကဘယ်လိုဆုံးမတယ်လဲမမအိန္ဒြေလုံးလို့အောင်ခုမျက်စိအိန္ဒြေဆိုလို့ရှိရဲ့မျက်စိမှိတ်ထားဖရာနော်မဖွင့်နဲ့အဲ့လိုဆိုမျက်စိနဲ့ပတ်သက်ပြီးတော့မတောင်းဝေဒနာမလာတော့ဘူးပေါ့ဟာဒီလိုဆိုလုံလို့တာပဲဒီကချက်တာပေါ့နားနဲ့ပတ်သက်ပြီးတော့လည်းနားပိတ်ချာခွန်းနဲ့ဆိုဒီလိုဆိုလို့ရှိရင်နားနဲ့ပတ်သက်တဲ့အကြောင်းအရာတွေမပေါ်လာတော့ဘူးပေါ့အဲကောင်းမကောင်းဝေဒနာတွေမလာတော့ပဋိစ္စသမုပ္ပါဒ်မပတ်ဘူးနိဗ္ဗာန်ရနိုင်တယ်ပေါ့အဲမျက်စိနားနှာခေါင်းနဲ့ပတ်သက်ပြီးတော့လည်းဒီအတိုင်းနှာခေါင်းကိုပိတ်ထားခွန်းနဲ့ဆိုထားရှားစီပါအိန္ဒြေနဲ့ပတ်သက်ပြီးတော့လေသူကဥစ္စာမဆွဲ့နေပိတ်ထားဆိုတော့စတောင်စားရဘူးပေါ့ဒီလိုဖြစ်တော့တာပေါ့နော်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့လေပိတ်ထားမနှောနဲ့ပတ်သက်ပြီးတော့လေပိတ်ထားအဲ့ဒါလို့ဆိုရင်ပရိစ္ဆာသမုပ္ပါဒ်မပတ်တော့ဘူးဖုရားဒီလိုတတိတတုဆရာကြီးကဆုံးမတယ်ဖုရားဆိုတော့ဒီတယ်ဖုရားကိုယ်တော်မြတ်ကပြောတာဥဒ္ဓရာလူရင်ဒီလိုဆိုရင်မင်းတို့ဥစ္စာကကွယ်ဒီလိုတွေပိတ်ထားရမယ်ဆိုလို့ရှိရင်ပိတ်ထားလို့လုံးနေဆိုလို့ရှိရင်ဟောဝင်းထဲကတည်းမျက်စိကန်းလာတဲ့သူဟာသူမြင်စိတ်မပေါ်ဘူးမပေါ်တဲ့အတွက်ကောင်းမကောင်းဝေဒနာတွေလည်းမရှိတော့ဘူးအဲ့လိုဆိုလို့ရှိရင်ပဋိစ္စသမုပ္ပါဒ်မပတ်တော့ဘူးမပတ်လို့ရှိရင်သူနိဗ္ဗာန်ရမယ်အတိတ်ပဲဖြစ်တော့တာပေါ့ဝင်းထဲကတည်းမျက်စိကလေးကန်းလာတဲ့သူဆိုရင်နိဗ္ဗာန်ရရွယ်တယ်ပေါ့လာလို့ပေါ့ဝင်းထဲကတိုင်းဟောနာပင်ပြီးတော့လာတယ်ဆိုတဲ့သူတွေရှိတတ်တယ်အဲ့ဒီပုဂ္ဂိုလ်လည်းနိဗ္ဗာန်ရမယ်ဆိုတဲ့အဓိပ္ပာယ်ရောက်ကုန်ပြီအဲဘုရားကိုယ်တော်မြတ်ကြီးကပြောသည်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဣန္ဒြိယဘာဝနာဣန္ဒြေ6ပါးမပေါက်ကြအောင်ဘယ်လိုစောင့်ကြည့်ရတယ်ဆိုတာဒီမှာဟောတာအေးအရေးကြီးသည်ဒီပြန်တရားဟောမှဖြစ်မယ်ဆိုပြီးတော့အာနန္ဒာကြီးတန်ခါးတွေစုလိုက်ပွဲဆိုတော့ပါလာတဲ့တန်ခါးတွေကိုရှုလိုက်တော့အာလုံးစုံစုံကြီးကြီးရောက်လာတာပေါ့အဲဒီတည်းမှာဘုရားကိုယ်တော်မြတ်ကြီးကဟောပါတယ်အခုအိန္ဒြေပဲ2ပါးအိန္ဒြေ6ပါးမျက်စိအိန္ဒြေဆိုတာမျက်စိနဲ့အရှင်းနဲ့ဆုံးပါစိတ်ပေါ့သုံးခုဆုံးတာဖတ်တာပစ္စယအဲဒီမှာဝေဒနာပေါ်တဲ့အခါဟောကြိုက်တဲ့အာယုံနဲ့တွေ့လို့ရှိရင်ကောင်းတဲ့ဝေဒနာကောင်းဆိုတာကအပြောပါပဲလောဘတဏှာမဟုတ်လားသဘောကျတဲ့ဝေဒနာဆိုတာကောင်းတယ်လို့သုံးထားတာနော်မင်းဆိုလို့ရှိရင်ကိလေသာမဟုတ်လားလောဘကိလေသာဒီကဲလောဘတဏှာကုရမယ်မဟုတ်လားအဲ့ဒီဝေဒနာထိန်လဲမထိန်ဘူးဆိုရင်ဝေဒနာပစ္စယတဏှာကိုကောင်းတဲ့အာယုံကြိုက်တဲ့အာယုံနဲ့စပ်ပြီးတော့ဖြစ်လာတဲ့ဝေဒနာအဲ့ဒီဝေဒနာကြောင့်ဖြစ်တဲ့ဥစ္စာကြတော့လောဘတဏှာပဲဆက်မယ်မဟုတ်လားတတ္တရာအတွက်ပဲကုလာမှာပေါ့ဟာအဲ့လိုဆိုရင်အလဲကနေပတ်မယ်မဟုတ်လားဒါမှမဟုတ်မကြိုက်တဲ့အာယုံနဲ့တွေ့ပြီးတော့မြင်စိတ်ပေါ်သုံးခုဆုံးဖတ်တာဖတ်တာပစ္စယဝေဒနာဆိုရင်အဲ့ဒီဝေဒနာကကြိုက်လားမကြိုက်လားမကြိုက်တဲ့ဝေဒနာဒေါမနတာနေမယ်မဟုတ်လားအရှူရှူရှဲရှဲနဲ့ဖြစ်တဲ့ဆိုရင်ဒေါသဒေါကပရိဒေဝနဲ့လာမယ်မဟုတ်လားပဋိစ္စသမုပ္ပါဒ်ကနေပတ်အဆုံးကပတ်မကွဲပတ်မကွဲဒါမှမဟုတ်လို့ရှိရင်ဘာရဲ့ညာရဲ့လို့ထူးထူးရရလည်းမသိပါဘူးကိုယ်နဲ့လည်းမဆိုင်ဘူးနမူးနှစ်ထုနဲ့ဆိုလို့ရှိရင်အဲ့ဒီဥစ္စာကအဲ့ဒီအာယုံမျိုးဆိုလို့ရှိရင်မောဟနေမယ်မဟုတ်လားအဲအဲ့ဒီလိုဆိုလို့ရှိရင်မောဟသူ့ကြတဲ့နော်လေပြည်ဝတဲ့အတုပဲမဟုတ်လားအဲမောဟဆိုတာအဝိဇ္ဇာမဟုတ်လားဒီလိုဆိုပဋိစ္စသမုပ္ပါဒ်ဘယ်ကနေပတ်ဘယ်ဟာများကောင်းသေးလဲမကောင်းဘူးကွယ်ဒါကြောင့်ဒီလိုမဟုတ်ဘူးဟိအဲ့ဒါလိုမပတ်အောင်ဆိုလို့ရှိရင်နောက်ကညံလိုက်ရတဲ့ကွယ်နောက်ကဘယ်နဲ့တော့ညံလိုက်ရတဲ့ခုနတုန်းကပြောတယ်ဘာယာတိဝိယတက္ကသိုလ်ဆရာကြီးကဆုံးမတဲ့မျက်လုံးကိုပါလို့ပိတ်တာနားကိုလည်းနှာခေါင်းကိုလည်းပိတ်တာရှားကိုလည်းပိတ်တာကိုယ်ကိုလည်းပိတ်တာစိတ်ကိုလည်းပိတ်တာဆိုတဲ့ဥစ္စာဆုံးမတဲ့ကွယ်မ
งาพญาก็ได้ไอ้หลุมหอบบ่ปิ่นทายอ่ะบ่ญาลงฝึมมาจี้บ่ชื่อจินเนี่ยอุษาจี้บ่ลาราจี้จี้ชอราจี้จี้อายุซูราจี้จี้อจิตานาจี้จี้จี้บ่ซุดๆนอกบ่ญาณได้อ่ะแม่นอกบ่บ่ได้อ่ะญาณไล่ไล่เด้ซุรู้สิยကိုယ်လောဘကလေးဖြစ်လာမယ်လို့လုပ်တဲ့ဥစ္စာအဲ့ဒီလောဘကလေးကိုနောက်ပါနေဉာဏ်နဲ့ကြည့်လိုက်တော့လောဘကလေးကတည်ငြိမ်နေတာမှမဟုတ်ဘဲနဲ့ပြက်သွားတာပဲခဏလေးရပ်တည်ပြီးတော့ပျောက်သွားတာကိုမြင်နိုင်တာပေါ့အာလောဘကလေးပေါ်လာနောက်ပါနေဉာဏ်နဲ့ကြည့်ပျောက်သွားတာပေါ့သို့မဟုတ်မကျင့်တတ်တဲ့အာယုန်နဲ့ဆုံးလို့ဟဲ့ဒီမှာဒေါမနတဝေဒနာဖြစ်တယ်နောက်ပါဉာဏ်တက်ပြီးတော့လိုက်လိုက်ပါအဲလိုက်လိုက်တယ်ဆိုလို့ရှိရင်ဒေါမနတအနေနဲ့ကြာကြာရပ်တည်မနေပါဘူးသူပျောက်သွားတာကိုဉာဏ်နဲ့မြင်နိုင်တာပေါ့ဒါဖြင့်ကိုညံ့အောင်မှမြင်ရတဲ့ဥစ္စာကလောဘအနေနဲ့မမြင်ပါဘူးလောဘလေးပြက်သွားတာလားမြင်တယ်ဒေါသအနေနဲ့လည်းမမြင်ဘူးဒေါသကလေးပြက်သွားတာကိုသာမြင်တယ်ဟုတ်ကဲ့လားလောဘလည်းမဟုတ်ပါဘူးဒေါသလည်းမဟုတ်ဘူးလောဘဖြစ်နေတယ်ဆိုလို့ရှိရင်ဒုက္ခဝေဒနာဒီလိုလာမှာမဟုတ်လားအဲဒေါသဆိုလို့ရှိရင်ဒုက္ခဝေဒနာနဲ့ဒီလိုတွေဆက်သက်တာမဟုတ်လားမဟုတ်ဘူးနှစ်ခုလုံးမဟုတ်ဘူးကုဏနောက်ကနေညာနဲ့ကြည့်လိုက်တယ်ဆိုလို့ရှိရင်မကျင့်တတ်တဲ့အာယုန်လေးနဲ့ဆိုဒေါသလာမလားမလာနိုင်တော့ဘူးအဲဒါဒေါမနတဝေဒနာဖြစ်နေတာအဲဒီဒေါမနတဝေဒနာကိုဉာဏ်နဲ့ကြည့်လိုက်တော့ဝေဒနာဒေါမနတဝေဒနာပြက်သွားတယ်လေအင်းဒေါမနတဝေဒနာခန္ဓာကိုယ်ဆိုရင်ဒုက္ခပေါ့ဟိုကျင့်တတ်တဲ့အာယုန်လေးနဲ့ဆိုလို့ရှိရင်ဒေါမနတဝေဒနာမဟုတ်လားခန္ဓာကိုယ်နဲ့ပြောရင်ဒုက္ခခုအဲဒီဥစ္စာတွေမတွေ့ဘူးနောက်ကနေဉာဏ်နဲ့လိုက်လိုက်တယ်ဆိုတော့ဒုက္ခအနေနဲ့လည်းမတွေ့ဘူးဒုက္ခအနေနဲ့လည်းမတွေ့ပါဘူးဟုတ်ကဲ့နော်အခုညအောင်ပါသူတို့လူကြီးပေါ်တီပြောက်လာတာပေါ်တီပြက်လာတာဆိုပဲမြင်တယ်ဒီတော့ဒုက္ခတော့ဟုတ်သေးလားဟုတ်ပါဘူးဒုက္ခတော့ဟုတ်သေးလားမဟုတ်ဘူးဒီလိုဆိုဒုက္ခမဟုတ်တဲ့အတွက်အဒုက္ခဒုက္ခမဟုတ်တဲ့အတွက်အဒုက္ခဟုတ်ကဲ့နော်ဒုက္ခမဟုတ်လို့အဒုက္ခဒုက္ခမဟုတ်လို့အဒုက္ခဒါဆိုအဒုက္ခအဒုက္ခဝေဒနာနေပါပေါ့အဒုက္ခအဒုက္ခဝေဒနာချောအောင်မာလေးတလုံးအလေကောင်းလာပြီးတော့တွေးလိုက်လို့ရှိရင်အဒုက္ခမဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာဆိုတဲ့ဥစ္စာဟာတကယ်တော့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုတော့ဈာအလေအလတ်မဟုတ်လားအဒုက္ခမဒုက္ခဝေဒနာဆိုတာတခြားမဟုတ်ဘူးဥပေက္ခဝေဒနာတာဖြစ်တာပေါ့ဘာဝေဒနာအဲ့လိုသွားပြီးတော့ဖြစ်တယ်ဘုရားကိုယ်တော်မြတ်ကြီးကပြောနေပြီးပါရသီဝိယတက္ကသိုလ်ဆရာကြီးကတော့ဖြင့်မျက်လုံးပိတ်ထားလို့ပြောတယ်ငါဘုရားကတော့မဟုတ်ပါဘူးဖွင့်ပါသူကနာကိုပိတ်ထားခွန်းနဲ့ဆုပ်ထားလို့ပြောတယ်ငါဘုရားကတော့မဟုတ်ပါဘူးနာစွန့်ထားပါကြည့်နားထောင်ပါကောင်းတဲ့အတန်းထောင်းထောင်းမကောင်းတဲ့အတန်းနာထောင်းထောင်းတခုတော့ရှိတယ်နောက်ကမလဲရမလို့ဉာဏ်တော့လဲရမယ်ဒီလိုပါတယ်တော့ဇာတာထူခြားချက်ပဲဖယားနီကလုံလုံပိတ်ထားတာမဟုတ်ဘူးနောက်ကတောင့်ကြည့်တဲ့အနေနဲ့ဉာဏ်လဲရမယ်နှာခေါင်းနဲ့ဒီတိုင်းပဲပေါ့ကောင်းတဲ့အာယုံမကောင်းတဲ့အာယုံနဲ့ဆုံးပြီးတော့ကောင်းမကောင်းဝေဒနာတာမယ်မဟုတ်လားအဲ့ဒါကိုနှာခေါင်းလည်းပဲရှုနိုင်ပါတယ်နားနိုင်ပါတယ်သို့တော့နောက်ကဉာဏ်လိုက်လဲရမယ်ဒီတော့မကောင်းတဲ့ဝေဒနာလည်းပြက်လာတာတွေ့ကောင်းတဲ့ဝေဒနာလည်းပြက်လာတာတွေ့လို့ဆိုတော့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုတော့အဒုက္ခမဒုက္ခဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့ဝေဒနာဖြစ်တာပေါ့အဲ့ဒါအချောင်းပြောမယ်ဆိုရင်ဥပေက္ခဝေဒနာဒီလိုဖြစ်တယ်ဟေးမကောင်းဘူးကွယ်ခုဥစ္စာတွေဒုက္ခတို့ဒေါမနတတို့ဒီဒုက္ခတို့ဒေါမနတတို့ကိုလက်ခံထားမယ်ဆိုရင်တရားမရနိုင်ဘူးဟုတ်ကဲ့နော်ဒုက္ခနဲ့ဒေါမနတာတွေအတိုင်းရှုပြီးတော့နေတရားမရနိုင်ဘူးဒုက္ခဒေါမနတာတွေနဲ့နေလည်းပဲတရားမရနိုင်ဘူးဒါကြောင့်သူတို့ကိုဉာဏ်နဲ့ရှုပြရမယ်ဆိုတော့သူတို့လေးတွေဖြစ်ပြီးပြက်သွားတာကိုမြင်တယ်ဟုတ်ကဲ့နော်ယက်စီနာနှကောင်ရှာလည်းဒီတိုင်းပဲကိုယ်လည်းပဲဒီတိုင်းပဲပေါ့ခန္ဓာကိုယ်ပေါ်မှာတွေ့တည်ကြနေဆိုတွေ့တည်ပြီပေါ့သုခဆောင်ဟာတာဟာတာတိယဝေဒနာတခါတလေဒုက္ခဝေဒနာတခါတလေဒုက္ခဝေဒနာဒါတိုင်းလက်ခံထားရင်တော့ပတ်မှာပေါ့အဲ့တော့နောက်ကနေညာလိုက်အဲ့ဒီဝေဒနာအစင်တော့အတိုင်းနောက်ကနေညာလိုက်လို့ရှိရင်ဒုက္ခဝေဒနာတို့လည်းမတွေ့ပါဘူးပြက်သွားတာပဲတွေ့တယ်ဒုက္ခဝေဒနာတို့လည်းမတွေ့ပါဘူးပြက်သွားတာပဲတွေ့တယ်ဆိုတော့အဒုက္ခမဒုက္ခနော်ဒုက္ခလုံးမတွေ့ဘူးဆိုတော့အဒုက္ခ
ทุกข์อารมณ์ด้วยผู้สรอทุกข์สรอทุกข์มาทุกข์เวทนาโลกไปด้วยล่ะป่ะอทุกข์มาทุกข์เวทนาสภาวะด้วยล่ะตุกข์เวทนาถ้าไปด้วยแล้วปัญญาไล่ๆรู้ชินไอ้ล่ะไปด้วยไอ้โหลไม่ไล่รู้ชินปฏิจจสมุปบาทตัดมั้ยมุล่ะตัดมั้ยอีญาณดาบรานะมุล่ะชาวเราที่เปียวๆนี่ได้แค่แลปาบาเลยซาบาตะซาขึ้นในอุสาซาวะซาซาซาเจตซาซาสู้ซอนอกกันญันไล่อยู่เปียวได้มุล่ะถ้าไอ้สีกว่าชาเนี่ยปัตตะมุล่ะชาเนี่ยอยากาเนี่ยส่งบาไส้ก่อซาไส้ต้องกุส่งดาภาวะภาวะปิสยาเวรณาโรจาได้อุสาจาได้ตอนเล็กขันธ์ถ้ารู้สิงผู้เป็นมาโลภะถ้าได้ชอบเสร็จแม่มุล่ะเออโลภะตัณหาเสร็จแล้วอุปาทานกามภวะชาติสรามรณะปัพพะพออัมมจีนะเดนี่ดีนะสุจันโนแลโดษาโตกาปิติวานะเสร็จปั๊บแม่มุล่ะเอ๊ะอะไรที่ไม่ลงได้แห่นอกกันญานไล่ไล่ป่าสรุปญานไล่ไล่ပြီးတော့သာစားမယ်လို့ရှိရင်အပြစ်မရှိပါဘူးဒီလိုပြောတာလေအဲ့ဒီမှာလဲပါပါတယ်တခါဟာတော့ငါတကားကျွဲမရပူရမှာသူကပူပန်ကောက်စက်တန်ကြီးပေါ့ဆရာတော်ကြီးအတွေ့ပန်ကောက်သင်္ကန်းတစုံယူလာတယ်အင်းဆရာတော်ကြီးနာချဘိနာတကားကြီးလည်း၄-၅ယောက်ရှိတယ်ရှင်ဘုရားထူတန်းပါဤဘုရားကပန်ကောက်သင်္ကန်းကြီးတလက်လက်တွှန့်ွှန့်ပေါ့ဒီတော့ဘေးကတကားတူဝက်စားတယ်ဆရာတော်ကြီးစမ်းတလားပါလားမသိဘူးရှင်ဘုရားဒီလိုကောင်းကောင်းမွန်မွန်သင်္ကန်းကြီးဆိုရင်ဟောတချို့ဆရာတော်ကြီးတွေကြားတော့ဖြူမခံဘူးဗျာဒါကြီးတွေကောင်းကောင်းမွန်မွန်ကြီးတွေဝတ်တယ်လို့ပြောမှာဆိုလို့ဆိုတော့ဆရာတော်ကြီးကပါပြောတော့ဆိုတော့ဒါကစိတ်သာပဓာနာပါဗျာကဲတကားကျွဲခြေစမ်းဆိုပြီးတော့အဲ့ဒီအစ်စ်ချက်ချွတ်ကြီးကောက်ဖက်ကြီးမို့လားခြေစမ်းဆိုတော့ခြေပြရတာပေါ့အဲ့ဒီရှေ့ရင်ထားဖို့လားဆရာတော်ကြီးကအင်းခုတိုင်ပြောတယ်ဆိုတော့တဲ့ဘုရားလမ်းတိုက်တယ်လို့ပဲဆန့်ကျင်ပဲလုပ်တယ်လို့ကြီးထင်ရတယ်နော်အမဟုတ်ဘူးဆရာတော်ကြီးပြောလိုတာကတော့စိတ်သာဗဒါနာပါဗျာဆိုတာအလုံးသိအောင်ပြောတာတကယ်တော့နောက်ကညံလိုက်မလိုက်ပုံမှာသာဗဒါနာပါဗျာလို့ပြောရမရောက်ပြီလားအေးသာဝတ်ပလိုက်တယ်ဒီသင်္ကန်းကြီးတကယ်ဘန်ကောက်သင်္ကန်းအစ်စ်ကြီးချီးပြီးတော့နည်းနည်းနှုတ်ညံ့သွားတဲ့ခါကျတော့ရှေ့ရင်ပဲထားပြီးတော့လဲတော့ဆိုတော့အဲ့ဒီအံကောက်တဲ့ငါဆိုတော့ပြည့်ထည်ကြမဟုတ်လားဒီခန္ဓာကိုယ်ကကိုယ်အကြည်ယုံကိုယ်အကြည်ယုံနဲ့ပြည့်ထည်ကြနဲ့ဆုံးပါစိတ်ဖို့ပြည့်ထည်စိတ်ဖို့ပုံကိုဆုံးတာဖတ်တာဘုန်းကြီးတို့တွေကတော့ဟာကောင်းလိုက်တာညံ့လိုက်တာစလိုက်တာဒီလိုလာမယ်မဟုတ်လားအမလာဘူးသူကအဲ့ဒီလာမယ်အစားမလာမခံဘူးတဲ့သာယာစရာတွေ့တဲ့အခါမှာဟောသာယာပွဲမဖြစ်အောင်ตายาขွင့်မပြီးပဲတဲ့เนาะဒုတိတုံးတွေ့တာဖို့ရာตายาချင်းဟာဝါตายาขွင့်ကိုအတ္တတဝါမပြီးဘူး၍မကျင်တဲ့အာယုဒီပေါ်လာတဲ့ခါလဲဒုတိတုံးဒုတိတုံးစိတ်ဆိုးချင်းဟာဝါစိတ်ဆိုးခွင့်ကိုအတ္တတဝါမပြီးဘူး၍ဒီလိုပြောတယ်เนาะဟိုမိမိမောမောနေရာမှာလည်းပဲမောခိတုံးတွေ့ဝေခွင့်ကိုမိလျော့ခွင့်ကိုအာတတဝမပေးဘူး၍နေဝသောမနတိကိုဟောတုနာသောမနတိကိုဟောတုသောမနတလည်းဖြစ်ခွင့်မပေးသောမနတလည်းဖြစ်ခွင့်မပေးပဲနဲ့အလေကောင်မျက်စိမှာပဋိပဒါကြာကြာနေကြပါတယ်ဟုတ်ကဲ့လားအဲ့လိုဆရာတော်ကြီးတို့ကတော့ဖြင့်အဲ့လိုတဲ့နောက်ကနေညံနဲ့လက်လိုက်တာခန္ဓာကိုယ်နဲ့တွေ့ထီရဘံောက်သင်္ကန်းကြီးနဲ့ဆုံမိမယ်လို့တာယာမှုမဖြစ်ဘူးလေအော်မကျေနပ်မှုဒေါမနတာတော့ဖြစ်ပလားမဖြစ်အောင်နောက်ကပါလိုက်ညံလိုက်အဲ့ဒီလိုဖြစ်ဘူးလေအဲ့ဒီလိုကိုလုပ်ပြတယ်ဒီတော့နောက်ကညံလိုက်မလိုက်ပေါ်မှာမူတည်တာပေါ့ညံမလိုက်လို့ရှိရင်ဒေါမနတာရင်ဖြစ်သွားမယ်သုံးဖို့မကျေနပ်ရင်ဒေါမနတာပဲဖြစ်သွားမယ်နောက်ကညံလိုက်လို့ရှိရင်အဲ့ဒီဒေါမနတာဒေါမနတာဖြစ်အောင်မလားဖြစ်ပါဘူးကောင်းမကောင်းဝေဒနာဖြစ်အောင်မလားမဖြစ်အောင်နောက်ကပါလိုက်ရမလို့ညာလိုက်ရမယ်ကွယ်ဒီလိုပြောတယ်ဟုတ်တယ်ဒီမှာပါရစီဝီယာတက္ကသိုလ်ဆရာကြီးရဲ့အဆုံးမှာ ਨੇ ဆန့်ကျင်ဘက်ကြီးကြွားပြီးမဟုတ်လား
กูว่าเราปิดท่าได้สนิทเลยกูรู้มาจีเนี่ยเนี่ยลงเลยมาจีเนี่ยมุ่ยท่าหน้าเลยมาพูดเนี่ยคุณเนี่ยสู้ท่านะเขาเลยคุณเนี่ยปิดท่าเหรอชาสู้เลยไปจะชกท่าสู้แล้วผมอยู่บ่กูได้สู้มาใช้อะไรกูบ่ขณะกูเนี่ยด้วยที่ยานเลยมาด้วยที่เนี่ยเหรอมโนเนี่ยจะด้วยยานเลยมาด้วยเนี่ยเหรอลงปิดท่าได้นี่บ่ล่ะฮีเราไปปิดท่าทำไม่อยากกูเกิดมโนได้อะไรบ่อุ้มหาบ่จันทร์เนี่ยองศาเลยไปท่าทำมามโนเราจันทร์เราผิดเลยเนาะมโนไปอยู่ยามละไม่ยากูถ้าจังไปเด่นนี่ยาพยากรณ์เนี่ยจีบโยบีเป็นนี่เนี่ยไปเนี่ยงานละยามเลยเช่นเดือนนี้เรามาอะไรก็ไม่จีมาปฏิบัติอันนี้ถ้าเล่าตัวเราอุปขาจะพอผิดตัวเราเปล่าโอเคละอันเลกองอาดุขามาดุขาดุขาเลมโหดุขาเลมโหสระอาดุขามาดุขาดุขาเลมโหดุขาเลมโหสระปารุสุติขาฮุลาอายุจีเรอายุจีบีห้ามมาจีนละเพเนอันเจ็บจนเน้นการชูนิลุยามละไม่ยากบาปุจีนละจะเน้นเนี่ยปีจีเรตชูวิวในจีนูบิลชูนิวะไม่ยากบุไม่ยากบุโอ้ตะคาตรงมาพระกุรเมียจีนอกกาตางารอฤเนี่ยยาสุจูก็หนีไปแล้วนาลันดากูขี้จั่วนี่บาเดยาสุจูก็หนีไปแล้วนาลันดากูขี้จั่วนี่แหละไอ้เฉิงคามานอกกาตุบิยะปรไพสระเนี่ยตุตะเป้ธรรมตัตตะสระก็เลยไล่ลาจาเดไอ้ดุไล่ลาได้เนี่ยมาเสียจีตุบิยะปรไพก็တော့ဖြင့်ยรณะ3มาเยอภิธีกูจำผ่านပြောတယ်မဟုတ်မဟာတိပြောတပည့်လုပ်တဲ့သူကဘယ်ဟုတ်မလဲယရနာသုံးပါဆိုတာအင်မတန်ခုံကျေးဇူးများတာပဲချီးမွမ်းဝဲကောင်းတယ်ဆန့်ကျင်ပဲပဲဆရာတိကလေရှေးဘက်ကဘုရားကိုယ်တော်မြတ်နဲ့တန်ဃာတော်တွေကကြွလို့နောက်ဘက်ကဆရာတိမြောက်လိုက်လာတာလမ်းတစ်လျှောက်လုံးဆရာတိဆန့်ကျင်ပဲပဲဒီအကြောင်းအရာတွေဟာတိလက်ခံပါဠိတော်ဗိမာသာလသုံးပါပါတယ်အဲ့ဒါလိုနဲ့လိုက်ပြီးတော့လာတာညနေလေးသောနေဝင်ဖြိုးပြရောက်တော့လမ်းမှာသရက်ဥယျာဉ်တစ်ခုဝင်ပြီးတော့ညအိတ်ကြတယ်လေအဲဒီမှာသူတို့ဆရာတပည့်မြောက်ကလည်းအတူတူပါပဲအဲ့ဒီလိုက်အိတ်တယ်ညမလဲပြောနေတာပဲဆရာတပည့်ဆန့်ညင်ပဲပဲဆရာလုပ်တဲ့သုတ်ပိယပြပိုက်ကဖရာတရားတန်ဃာယရဏလုံးမရဲ့အဖြစ်တည်းပြောတယ်တပည့်လုပ်တဲ့ဓမ္မတတ္တာကတော့ဖြင့်ဖရာတရားတန်ဃာယရဏလုံးမရဲ့ဂုံကျေးဇူးတွေပြောတယ်ကုစုဝုသေသနိကဖြောင်းဖြောင်းဆန့်ကျင်ကြတာပဲဒီအကြောင်းအရာတွေမနဲ့စောစောအိယာထသူတော်တွေကဝိုင်းဖွဲ့ပြီးသကားပြောနေကြတယ်သူတို့ဆရာတပည့်ကတော့ဆန်းပါကွာနှစ်ယောက်ဆန့်ကျင်တော့ပဲဒီအကြောင်းအရာတွေပြောနေတော့ဘုရားကိုယ်တော်မြတ်ကြီးကြွလာမင်းတို့ကစကားတွေပြောနေတယ်ဒီစကားတွေဒီအကြောင်းအရာတွေပြောတာဘုရားအဲ့ဒီမှာဘုရားကိုယ်တော်မြတ်ကြီးမိန့်တယ်မမံဝါဘိက္ခုဝေဝဏ္ဏပါတိယုံမမံဝါဘိက္ခုဝေအဝဏ္ဏပါတိယုံဓမ္မတဝါအဝဏ္ဏပါတိယုံသံဃတဝါအဝဏ္ဏပါတိယုံငါဖရာတရားသံဃာတို့ရဲ့ဂုံကျေးဇူးမဲ့အပြစ်တွေကိုပြောမယ်ပြောကြတယ်ဆိုလို့ရှိရင်တတစေတုမေအတ္တထာကုပိတာဝါအနတ္တမနာအဲ့ဒီနေရာမှာမင်းတို့တွေကစိတ်ဆိုးကောင်းဆိုးကြမယ်မဆိုးနဲ့ဆိုးလို့ရှင်တုံမာယေဝတာဒေနအန္တရာယောမင်းတို့ဒေါသဒေါမနတာတွေဖြစ်လို့ရှင်အဲ့ဒီဒေါသဒေါမနတာတွေကြောင့်မင်းတို့ရဲ့တရားအားထုတ်တဲ့နေရာမှာဇံမဲ့ဖို့ရဲ့အန္တရယ်ဘုရားကိုယ်တိုင်ပြောပြီဟိုဘုရားတရားတန်ခါယရဏသုံးပါးပေါ်မှာအပြစ်ပြောရင်ထုံးတာတည်းဆိုရင်ကုသစင်သားတွေမကျေနပ်ဘူးဒေါသဒေါမနတာမဖြစ်ဘူးလားဖြစ်ပါတယ်မဖြစ်နဲ့ဖြစ်လို့ရှိရင်မင်းတို့အထုတ်တဲ့နေရာမှာဇံလည်းမရနိုင်ဘူးမလည်းမရနိုင်ဘူးဖူလည်းမရနိုင်ဘူးအန္တရယ်ဟုတ်ကဲ့လားအဲဟောကိုနားလည်းကိုကယန္နာသုံးပါးရဲ့အပြစ်ကိုပြောတဲ့အတန်နဲ့ဆုံးကြားစိတ်ပေါ်သုံးခုဆုံးဖတ်တာဖတ်တာပစ္စယဝေဒနာမကျေနပ်တဲ့အတန်ကိုမကြိုက်တဲ့အတန်ကြားရတယ်ဆိုတော့ဘာဝေဒနာတော့ဒေါမနတာဝေဒနာအဲ့ဒီဒေါမနတာဝေဒနာတွေသာဖြစ်နေလို့ကတော့တုံမှန်ရေဝတာဒီနာအန္တရာယောမင်းတို့တရားအထုတ်တဲ့နေရာမှာဇံမဲ့ဖို့ရဲ့အန္တရယ်ပဲဒေါမနတာတွေဖြစ်နေရဲ့ဟုတ်ကဲ့လားဟေးအရေးကြီးပါပဲနားထောင်ကောင်းတိုင်းထောင်းမနေနဲ့ဘယ်လိုမဟုတ်ဘူးဒီမှာအရေးကြီးတဲ့စကားလုံးကြီးပြောနေပြီဒါဖရာကိုရောမြတ်ကိုရောတိုင်းနှုတ်တော်ကထွက်ထားတဲ့စကားလုံးကြီးနောက်တစ်ခုတဲ့
တချို့ကြတော့ကြည်ညိုလို့ဘုရားတရားတန်ခါယရမသုံးပါးရဲ့ခွန်ကျေးဇူးတွေကိုပြောမယ်မမံဝါဘိက္ခုဝေပရိဝဏံဘာတေယုံဓမ္မတဝါဝဏံဘာတေယုံသံဃတဝါဝဏံဘာတေယုံရှင်နာသုံးပါးရဲ့ခွန်ကျေးဇူးကိုပြောကြမယ်ချီးမွမ်းကြမယ်ဆိုရင်တတရစေတုံးမေအတ္တတာအာနန္ဒီနောသူမနာဥပိလာဝိတာမင်းတို့တွေကပြုံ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 နဲ့သဘောကျကြမယ်မကြလိုက်ပါနဲ့အဲ့ဒါလို့နဲ့သဘောကျပီတိတောမနတာဝေဒနာတွေဖြစ်နေမဟုတ်လားအာသဘောသာကြလို့ရတော့တုံမန်းရေဝတာဒီနာအန္တရာယောမင်းတို့ရဲ့တရားလမ်းစဉ်တရားခီးမှာဇံဘက်ဖို့ရဲ့အတ္တအန္တရေပဲဟုတ်ကဲ့လားဒါဖြစ်ရင်ဝေဒနာသုံးပါးအပေါ်မှာတဲ့ကောင်းဓာတ်ဒီကိုပြောတော့ထုံးတတ်တဲ့ပုထုဇဉ်သားတို့ရှင်သဘောကျမယ်မဟုတ်လားเอ๊ะนี่เอ็ดรุษาจักจาบีปีติดิตะผู่ๆเนี่ยจีนูนี่ไม่อยากรู้เตียอัธุเตกิสขาฌานยะผู้อัธุยินฌานไม่อยากรู้ไม่อยากผู้อัธุยินนะไม่อยากรู้ถ้าเพียงยินโทมนัตตาฤวินณีก็เตียยะล่ะโทมนัตตาฤเนี่ยอัธุก็ยะล่ะไม่อยากรู้ถ้าพญาပြောได้สกาพญาပြောได้สกาဒီတော့ဒေါမနတာလည်းမဟုတ်ရာဒေါမနတာလည်းမဟုတ်ရာဟုတ်ဘူးလားဟေးဒေါမနတာနဲ့အတူတွေ့တကဒုက္ခဒေါမနတာနဲ့တွေ့တကဒုက္ခဒုက္ခလည်းမဟုတ်ရာဒုက္ခလည်းမဟုတ်ရာဆိုတော့အဒုက္ခမဒုက္ခဘယ်လိုလုပ်အဒုက္ခမဒုက္ခဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့ဝေဒနာဆိုဘာဝေဒနာအေးဗျာအဲ့ဒါကြမှာမိစီမှာပฏิပဒါအလယ်လမ်းကြောင်းပေါ်မှာရောက်လာတယ်။နော်။ဟိုဒေါမနတာဖြစ်နေလို့ရှိရင်လက်ဝဲချက်ထဲကြာနေခြင်းဖြစ်။ဒေါမနတာတွေနဲ့ဆိုရင်လက်ရာချက်ထဲကြာ။လက်ဝဲချက်ထဲကြာကြာလက်ရာချက်ထဲကြာကြာဒီကခီးရောက်ပါမလား။မရပါဘူး။ဟိုချက်ထဲကြာရင်ဆွဲတင်လက်ဝဲချက်ထဲကြာရင်လည်းဆွဲတင်အလယ်ကောင်းပေါ်မှာလက်ရာချက်ထဲကြာလည်းဆွဲတင်အလယ်ကောင်းပေါ်မှာတင်ဒီမှာပฏิပဒလမ်းပေါ်ကမောင်းမှာအလေလမ်းကမောင်းမှာကိုလူရခကြီးရောက်မှာမဟုတ်လားအဲ့ဒီလူပြတွေ့ပြီးဒါဖြင့်ဘုရားကိုယ်တော်မြတ်ကြီးလူလာတော်မူတဲ့အတိတ်တွေကိုလာဒီမှာလာတွေ့တယ်နော်ဟုတ်တယ်ဟိုးတခါတုန်းကပါရှိယာဆိုတဲ့လူတယောက်တခြားအဖော်တွေနဲ့ဟိုးတစ်ဖက်နိုင်ငံကိုပုံဥကြတယ်ဇင်မောကြီးနဲ့ဒီလေကောင်ကြတော့ပြက်တာပဲဇင်မောကြီးပြက်မုံတိုင်းမိအာလူတွေတော်တော်အများအသာသေးကုန်ကြတယ်သူ့တော့ခင်ကန်ကောင်းထောင်မှပြင်ချက်ကလေးတစ်ချက်ရတော့အဲ့ဒါလေးနဲ့ရက်ပြီးတော့ကူလာတာကန်းစားရောက်လာတယ်ပါဟိယသူ့နာမည်ကပါဟိယဆိုတဲ့လူတယောက်ကန်းစားရောက်လာအဝတ်သားတွေလည်းဘယ်နေခဲ့မှမသိတော့ဘူးရေထဲမှာအသက်လူပြီးတော့လာခဲ့ရတာပြင်ချက်ကလေးပဲလက်ထဲပါတယ်ဆိုတော့ကန်းတတ်တက်လာတဲ့ဥစားမရှိတော့ပင်ကြကလေးနဲ့ကတ်နေတာပေါ့။မိုးပြင်ပတ်တောင်မနေရဘူးခြုံတဲ့ဝင်တယ်။ခြုံတဲ့ဝင်တော့ပင်ကြတစ်ချက်ထဲနဲ့မလို့ထပ်တွေ့။အဲ့ဒါလေးတွေကောက်ပြီးတော့စပ်ပြီးတော့ဟောခန္ဓာကိုယ်ဖတ်လျှော်နဲ့တွဲစီထားလိုက်တဲ့အဝေါ်ဟုတ်ကဲ့လား။ပင်ကြတွေပတ်ပြီးတော့စီးတော့ပင်ကြဝတ်တဲ့သူလို့ဖြစ်သွားတာပေါ့။ဒါရုဆိုတာသစ္စာပြင်ကြစိရိယာကစီးပြီးတော့ထားတာဒါရုစိရိယာဒီလိုပေါ့နော်ပြင်ချက်ကစီးပြီးတော့ဝတ်တယ်လေအဲ့လိုနဲ့ပြင်ပက်လည်းမထွက်ရဲပါဘူးရှက်ရှက်နဲ့ချုပ်တယ်နေတော့ကျဉ်းဉဏ်ဖမှန်ဘာလုပ်တယ်သူချက်ခွေကြလားမသိဘူးအဲ့ဒီထဲဝင်တဲ့သူကသွားတွေ့ဟဲ့ဒီထဲမဲ့တော့လူကြီးတယောက်ဆန်းဆန်းကြက်ကြက်အိုးမိုးဆက်ကျင်နေတာပြင်ချက်တွေဝတ်တာသူကတမျိုးပဲတခြားသူတွေလို့အဝတ်မဟုတ်ဘူးပြင်ရက်တွေဝတ်တဲ့သူကြီးတော့အဲ့လိုနဲ့ပြောတဲ့သူကပြောဘယ်မလို့ဟောဟိုနာမှာသွားကြည့်ဟာသူကတော့ဝိုင်းကြည့်တာပဲရှက်တာပေါ့ဖဲဆန်းတဲ့လူကြီးပဲဆိုပြီးတော့လက်ထက်ပါတဲ့ငပြောစီလေးပြီးစားကြလေးပါလေးပြီးတော့လဲသဘောကျတယ်အဲ့ဒါလေးလက်ခံအမေတို့ပြေးလာယူတယ်ဆိုတော့ဟိုသူကပြေးဟိုသူကပြေးဟာစားကြလေးအများကြီးဖြစ်လာတာပေါ့အဲ့ဒီတည်းသူကအောင့်ပေတယ်ဒီလိုပေးတာဟာအခုလိုပြင်ကြဝတ်လို့ပေးတာပေါ့သူများလို့အိုးဝတ်ရင်မထူဆန်းဘူးလေဒါထူဆန်းတဲ့အနေနဲ့ပေးကြတာပဲကဲဒီတိုင်းနေတာကောင်းတယ်ဆိုတော့ तू ကဒီပြင်ကြပဲဆက်ဝတ်တာပေါ့ဟာလူတွေတယုံယုံနဲ့နေမစဲညမစဲအ
ဲ့ဒါလို့ ਨੇ သူကအာဒီထဲမှာဟုတ်နေတာဧကန္တတရားကျင့်နေတဲ့သူတော်ရှင်ကြီးဖြစ်ရမယ်ပြောတော့သူတရားပြောတာပေါ့ဟာအဲ့လိုနဲ့တယုံယုံနဲ့တချို့လူငယ်တွေကစမ်းကြည့်တယ်သူပြဿနာမေးကြည့်ဦးမှာပဲဆိုပြီးတော့မေးကြည့်တော့မေးတယ်နဲ့လည်းပဲဖြစ်ချင်ရဖြစ်ဆိုပြီးတော့တစ်သက်တည်းဥဒေယျပြောထည့်လိုက်တယ်အောင်မယ်လေမှန်လိုက်တာကတဲ့လူတွေကအဲ့လိုလုပ်တာအဲ့လိုလုပ်တော့တယုံယုံနဲ့ပေါ့ဒီတယုံယုံနဲ့နာမည်ကိုကြည့်တို့သူကဝိုင်းပေးကြဒီကဝိုင်းပေးကြအဲ့လိုနဲ့ရက်တီတောင်တော်တော်ရလာပေါ့သူကသူကပညာရှိကြီးအောင်ဆောင်သူတော်ရှင်ကြီးအောင်ဆောင်နေတာမဟုတ်လားနောက်တော့ဟိုးပြမပြမတစ်ချိန်လုံးကတငယ်ချင်းအဲ့ဒီပြမကလာပြောတယ်မင်းမဟုတ်တာတွေရှောက်မလုပ်ပါနဲ့ကွာမင်းပိုက်တဲ့ဘာမှတရားထူးလဲရှိတာမဟုတ်ဘူးသူတော်ရှင်လို့လို့မင်းကပညာရှိကြီးလို့လို့ရှောက်တုံးနေတာမင်းဒီလိုတွေအချိန်ကိုမခံနဲ့ဟောက်ဘူးဖျားပွင့်နေပြီမင်းမသိဘူးလားကွာတာဝတိမှာဖျားရှိတယ်ကွာသူ့ဘာဒီပါဒမင်းမေရောရောပတ်ပေါ်ဆက်ကနေတာနော်ဖျားသူ့ကသူပွင့်သူ့ကသူဟောနေတာပဲရှိတယ်အဲသူတို့ကဘာဒီပါဒနေကြတာနော်ကွာတာဝတိမှာဖျားရှိတယ်ဆိုတော့တငယ်ချင်းလောက်တဲ့သူကလဲလာပြောတာဖြစ်တယ်ဆိုတော့လဲတတိပေးပြန်တော့လဲသူလိုက်လာပါလေအဲ့ဒီကျင်သွားတာနေဝင်ဖြူပြမောင်သားတော့ကနေပြီးတော့တယောက်တည်းသာဝတိယူသနာ120ခီးဝေးတဲ့သာဝတိကိုသွားတာညလုံးမရမနာသွားလိုက်တာမနဲ့စောကြတော့ရောက်တာပေါ့ဘယ်မတော့ဖရာကျောင်းကရုပ်ဦးထိတ်ပါဒါနဲ့သွားတယ်ကိုရောက်တော့ဖရာမတွေ့ဘူးဖရာပဲသွားလို့ဟောခုအချိန်မှာမျိုးတဲ့ဆုံးကဝင်နေတယ်လိုက်တာပဲဒီကြတော့လေသူပဲဇွဲနဲ့ပဲအဲ့ဒီလိုနဲ့လိုက်တော့သူလိုက်လာမှဘုရားကိုယ်တော်မြတ်ကသိပါလေဒီချင်းရောင်ကြီးတော့6ကျွဲ့အပြိုင်ပြိုင်အဆိုင်ဆိုင်ရှို့ပြီးတော့စိတ်ကြီးညိုပွဲကြီးလုပ်ကြတာပေါ့ငြိမ့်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 နဲ့သွားတော့သူကနောက်ကလိုက်ပြီးတော့တချိန်လုံးကသူကကတ္တပဘုရားသာသနာမှာယဟန်လုပ်ခဲ့ဘူးတာပဲအဲ့ဒီတုန်းကတရားထူးတော့မရခဲ့ဘူးပေါ့ဒီအဲ့လိုနဲ့ဘုရားတန်စီယာကျင်းပြီးလဲလာခဲ့တာဒီဘုရားတိုင်အောင်ရောက်လာတာဟာခုလုံးကဘုရားကိုယ်တော်မြတ်ကြီးကိုပြန်ပြီးတော့တွေ့ရတယ်လို့ပီတိတွေတစ်ဖြူဖြူနဲ့ခန္ဓာကိုယ်တစ်ခုလုံးကျဉ်းနှုတ်ကြတာပေါ့ကျဉ်းနှုတ်အောင်ကိုလုပ်တာဘုရားကလေအဲ့ဒါလို့နဲ့နောက်ကအတင်းကြီးလိုက်လာတဲ့ပြီးတော့အရှင်ဘုရားတပည့်တော်တရားဟောတော်မူပါဘုရားနော်ပါဟိယပဉ္စတေဝုတ္တေအတွက်ဓာရုစီရိယနှစ်ခုပေါင်းပြီးတော့ပါဟိယဓာရုစီရိယဘယ်လိုပါဠိယဒါရုစီရိယပါဠိယဆိုတာကတော့ပါကုံရေချာပါချေရေချာပါဟာလုံးကြီးတဲ့ရှိရပလက်ရပါဠိယနမရင်ပေါ့ဒါရုဒါတွေရေချာဒါရကောက်တချောင်းကရုဒါရုပြီးတော့စီရိရပလက်နဲ့ယပိစေတပိညတ်တိစီဝတ်တဲ့သူဟုတ်ကဲ့နော်အဲဒီစကားလုံးပါအများကတော့ပါဠိယပဲသိလိမ့်မလဲစေတပိညတ်တိဝတ်တဲ့သူဒါရုစီရိယဆလောက်ပဲခေါ်တာပေါ့အဲ့ဒီလူကဘုရားထံလိုက်ပြီးတော့ရှောက်နေပြီးအရှင်ဘုရားတရားဟောတော်မူပါဘုရားဟေးမင်းကလည်းအခုအချိန်မှဆုံးခံနေတဲ့ဥစ္စာတရားဟောချိန်မှမဟုတ်ပဲဘုရားကလေဟာတကယ်တညာလုံးလာခဲ့ရတဲ့အဲရှောက်ပြန်လို့လည်းမရတော့စောစောတုန်းကမောင်းတင်ထားသလောက်သူထင်သလိုလဲရှောက်လို့မရဘူးနော်ဘုရားကိုယ်တော်မြတ်ကလည်းရောင်ကြီးတော်တွေကိုရုပ်သိမ်းလိုက်ပါလိမ့်မယ်ရှင်ပါတယ်ဒီတဲ့သောသောတို့ကပီတိတွေတဖြူဖြူနဲ့နဲ့ရော့သွားပါလိမ့်မယ်။ဘုရားကိုယ်တော်မြတ်ကြီးကငြိမ့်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 နဲ့ရှေ့ချက်ကြွားတဲ့သူကလည်းလက်အုပ်လေးကြီးပြီးတော့ကြံရစ်တဲ့တော်တော်လေးဝေးတော့မှမဖြစ်သေးပါဘူးလေဆိုပြီးတော့နောက်ပါလိုက်ပြန်လာတယ်။အရှင်ဘုရားတပည့်တော်အဝေးကလာခဲ့ရတဲ့သူဘုရားတပည့်တော်ငယ်သောအဖြစ်တရားဟောတော်မူပါဘုရားသူပြောကြတယ်လေ။ဆိုပဲသူကဆုံးအောင်ဝင်နေတဲ့အချိန်ကျတရားဟောခြင်းမှမဟုတ်သေးပဲအဲ့ဒါလိုပြောပြီးတော့ရှေ့ချက်ကြွားလာတယ်အဲ့ဒါလို့ကသူရှေ့လဲမလျှောက်ဝတ်ဘူးလက်အုပ်ကလေးကြီးပြီးတော့ကြံရစ်ပြန်တယ်ငေးပြီးတော့ကြံလေးရစ်လို့သုံးလေးလမ်းတော့ပုံမှာအဲလမ်းပိုင်းတလမ်းနှစ်လမ်းသုံးလမ်းလေးလမ်းအဲ့ဒါတော့တော့လုံသွားပါပြီနောက်ကနေကြည့်တော့မြင်ရတယ်နော်မဖြစ်သေးပါဘူးလေဘာပဲဖြစ်ဖြစ်ဖြစ်ပြီးတော့နောက်ကအကျင့်လိုက်ဆက်ပြီးတော့အရှင်ဘုရားဆုံးခံတယ်ဆိုတာဟာအစာအတော့ဝင်အတွက်ရှာတာပဲဗျာဝင်ရအတွက်ရှာတာသရဝတိုင်းဟာဒီလိုပါပဲဗျာပို့ဝင်အတွက်ကိုရှာကြရတာပဲအရှင်ဘုရားလည်းရှင်ဘုရားဝင်အတွက်ရှားနေတာဒါစားဖို့စားရင်တောက်တာဒီစားတာဒီကမဆမ်းပါဘူးဗျာဘုရားတန်ကြီးကစားခဲ့တာစားပါပြီအရှင်ဘုရားဒီအစားတော့ဒီလောက်ကြီးလုပ်မနေစမ်းပါနဲ့
ตะบี้เหยตะตั้งแล้วไปรู้นี่แม้ไม่ดิอศีพญาเหยตะตั้งแล้วไปรู้นี่แม้ไม่ดิถ้าก็ฉันชาสีโหรอหมู่บาพญาดิโลต้องเหยี่ยวชอกเลยเนาะทีเดียวมาโหชะโหบาเด้พญาโกรณญาจีก็ဒိဋ္ဌိဒိဋ္ဌမတ္တံသူတိသူတမတ္တံမုတိသူတမတ္တဝိညာတိဝိညာတမတ္တံဘဝိတ္တိဆိုပြီးတော့လေအတိတ်ကတော့ဉာဏ်ဉာဏ်ကမတ္တထာကြာကြာကမတ္တထာဒီဒီဣန္ဒြိ6ပါးလို့ပေါ့နော်ဉာဏ်ဉာဏ်ကမတ္တထာကြာကြာကမတ္တထာပြီးတော့ပါတော့နံနံကမတ္တထာသသကမတ္တထာတိတိကမတ္တထာတိတိကမတ္တထာဒီလိုမို့လားအဲ့လိုသာထားနိုင်မယ်ဆိုရင်ဣတိဝံတောဒုက္ခတာဒါဟာဒုက္ခရဲ့အဆုံးနိဗ္ဗာန်ပဲဆိုတော့ဟိုးဒီချိန်တုန်းကလည်းတရားအထုတ်ခဲ့ဘူးတဲ့တခါကလည်းရှိပြန်နေဘူးဘုရားတော်မြတ်ကြီးနဲ့လည်းတွေ့တယ်ဆိုတော့ဘုရားပြောတဲ့အတိုင်းဉာဏ်ကခန္ဓာဆိုင်လိုက်တာသက္ကာတဲ့တရားသားတွေတက်သွားပြီးတော့တမက်နမက်သုံးမက်လေးမက်ကြီးအောင်ဆိုင်သွားတော့တာဒီပုဂ္ဂိုလ်ကပုဂ္ဂိုလ်ဖြစ်သွားချီးစမ်းနာပြန်တော့လေတရားတူတူလေးနဲ့လေးမဲ့လေးကိုစိုက်ထားမဟုတ်လားအဲဒါလောက်စိုက်မဲ့ပုဂ္ဂိုလ်မှဘုရားကိုယ်တော်မြတ်ကြီးကမသိဘူးလားဆိုတော့သိပါတယ်သိရင်ဘာဖြစ်လို့ဒီလောက်ကြောင်ဈေးကင်နေရတာလဲဟောဈေးကင်တာမဟုတ်ပါဘူးဒီမှာအထကထာဆရာကပြောပါတယ်နော်အဖွဲ့နှမျိုးမှာအဖွဲ့တစ်မျိုးပါလေပထမအရှိဆရာကိုမြင်နောက်ကပြေးပြီးတော့လိုက်လာတော့ဘုရားကိုယ်တော်မြတ်ကရောင်ကြီးတော်လေးတဖြူးဖြူးကြီးနှုတ်ပြီးတော့နေအောင်ရောင်ကြီးတော်6တွေအတိုင်းနဲ့တွတ်ပြီးတော့ကြွားနေတယ်လို့ပြောတယ်မဟုတ်လားအဲ့ဒါမြင်လိုက်တာနဲ့တကယ်နဲ့အာယုံကကောင်းတယ်ဆိုတော့သူ့မျက်စိနဲ့ရောင်ကြီးတော်လေးနဲ့ဆုံရတော့မြင်စိတ်ပေါ်သုံးခုဆုံးဖတ်တာဖတ်တာပစ္စယဝေဒနာပါဝေဒနာတော့သောမနတာဝေဒနာဒုက္ခဝေဒနာသဘောကျတဲ့ဝေဒနာလို့ပေါ့အဲ့ဒီအချိန်ရှင်ဘုရားဟောတော်မူပါဗျာလာပြီးတော့တောင်းပန်တယ်အဲ့ဒီအချိန်ဟောတော်သူဝင်တဲ့သောမနတဒီဒုက္ခဝေဒနာတွေနဲ့ပြည့်ပြီးတော့နေတာတရားရမလားရဘူးမရဘူးဒါကိုဘုရားကိုယ်တော်မြတ်တာကြည့်တယ်တော့ရောင်ကြီးတော်တွေယုံသိမ့်လိုက်တယ်ရှေ့ဆက်ကြွားလို့ငြိမ့်ငြိမ့်ငြိမ့်နေငြိမ့်နေဒုတိယအချိန်လိုက်လျှောက်ပြန်တယ်မဟုတ်လားအရှင်ဘုရားဟောတော်မူပါဗျာဆိုပြီးတော့ဒုတိယအချိန်ကိုဟောတာအဲ့ဒါကလည်းပဲသူလာခဲ့တာတ냐လို့ယူဇနာ120ခရီးမနာတာလာခဲ့ရတာမပင်ပန်းဘူးလားပင်ပန်းတော့ကိုပင်ပန်းတယ်ဆိုစိတ်လည်းနှွားမှာပေါ့အဲ့ဒီအချိန်မှာတရားဟောရမလားသူခန္ဓာကိုယ်မဲ့ဒုက္ခဝေဒနာတွေနဲ့ပြီးတော့ကိုဆင်းရဲသလိုဒေါမနတာတွေနဲ့ဘယ်လိုနေလဲအဲ့ဒီအချိန်တရားဟောလို့ရမလားမရဘူးအဲ့ဒါကြောင့်လည်းဒုတိယအချိန်မဟုတ်သေးဘူးဖျားကြုံမြတ်ကြီးဆိုထားတာနာဟံနာခောပနာဟံဗိက္ခဝေနာခောပနာဟံဗိက္ခဝေသဟဒုက္ခေနာသဒောမနတိနာသဒုံနာအရိယပစ္စနာအပိပလယံတိဝဒာမိဆိုတာတန်ရုပ်ပါဠိတော်မှာရှိတယ်လေသူအတိတ်တွေကဒုက္ခတွေနဲ့တကွာတောမနတာတွေနဲ့တကွာစစ်သားလေးပါးတရားကိုသိနိုင်တယ်ဟူ၍ငါဖျားမဟောဆိုတယ်နော်တခင်တရားသူသိကျင်တာဘုန်းကြီးတို့တရားဓမ္မတွေကတရားရကျင်တဲ့ပုဂ္ဂိုလ်တွေပို့တန်တန်ဒုက္ခဝေဒနာတွေနဲ့ဒေါမနတဝေဒနာတွေနဲ့ထွေတုံပြီးတော့ရှုနေလို့ရမလားအတ္တမနတဝေဒနာတွေဒုက္ခဝေဒနာတွေနဲ့ထွေလုံရှုနေလို့ရမလားမရတော့ပယ်လိုက်ဒေါမနတလည်းပယ်ဒေါမနတလည်းပယ်ပယ်ဆိုတော့ဘယ်လိုလုပ်ရောဖြည့်ပြည့်ရှုတာဖြည့်ပြည့်ရှုတာကเออโทมนัตตาริโพลาဖြစ်ဖြစ်ရှိโทมนัตตาริโพลาဖြစ်ဖြစ်ရှိဆိုတော့โทมนัตตาရဲ့လို့မတွေ့ဘူးဖြစ်ပြက်သွားတာပဲတွေ့တယ်โทมนัตตาရဲ့လို့မတွေ့ဘူးဖြစ်ပြက်သွားတာပဲတွေ့တယ်ဟုတ်ကဲ့လားအဲအဲ့လို့ဆိုတော့โทมนัตตาလည်းမဟုတ်โทมนัตตาလည်းမဟုတ်ဒါပဲတွေ့တာပေါ့ဆိုတော့အလေကောင်ကြာသွားတော့ဘာဖြစ်ဥပိ္ပခာဖြစ်အခုလိုက်ပြီးတော့တောင်းမာနာနှစ်ချိန်ထိအောင်တောင်းမာနာဟောရဲ့လားပထမတစ်ချိန်တောင်းမာတော့ဘာတွေရှိနေလို့သောမနတာဝေဒနာတွေရှိနေလို့မဟုတ်ဒုတိယချိန်လိုက်တောင်းမှန်တော့လည်းပဲခုတ냐လုံးလာခဲ့တဲ့ဥစ္စာခုတည်းမပြေသေးဘူးပေါ့သောမနတာဒုက္ခဝေဒနာတွေသောမနတာဝေဒနာတွေသူရှိမယ်မဟုတ်လားဆိုတော့အဲ့ဒီချိန်ခေါ်တော့တရားရမလားတရားဘူးဒါနဲ့ခရကိုရမကရှေ့ဆက်ကြွတော်တော်လေးရောက်တဲ့ခါမှာအပြေးလိုက်လာတဲ့ပြီးတော့တောင်းမှန်တတိယချိန်ရောက်တောင်းမှန်တော့မှဘုရားကဟောတာမဟုတ်လားဒီချိန်ကြတော့ဟော
อธมาอุดมผิดแต่โดมนาตาวิรณาก็เลยไปตุ๊ชอกทําไม่ได้แล้วย่อจาไปพออัญญาลงอ่ะตะญาลงลาได้โดมนาตาวิรณาก็เลยผู้รู้เนเนเฉยๆเส้นไล่ได้คาจะอดย่อตาไปพอไอ้ที่นอกไปมาจะมาอนิจจาเฉยๆไก่แก่เฉยๆมาจี้ภิรพระสุรเมตตาเฉยๆปิดตาพอเฉยๆปิดตาสรเตะเลยสั่นน่ะพอนี่ไอ้ที่อนิจจาโดมนาตาเนี่ยไม่หุบแต่เฉยโดมนาตาเนี่ยမဟုတ်တဲ့အချိန်ကိုမှန်းပြီးတော့ရွေးပြီးတော့ခေါ်လိုက်တော့ကြည်ရင်တရားသူတန်းသိသွားတာဟေးဒီလိုဆိုတရားသူသိခြင်းတဲ့ပုဂ္ဂိုလ်တရားဒေါမနတာတွေနဲ့ရှုလို့မရဘူးဒေါမနတာဝေဒနာတွေနဲ့ရှုလို့မရဘူးဒါပြန်ဒေါမနတာတွေလဲခွာဒေါမနတာတွေလဲခွာတိတ်အောင်မှာပေါ့ဟုတ်ကဲ့ဒီသဘောပဲဟိုးပုဂ္ဂိုလ်တာတိမင်းကြီးဖျားထံလိုက်လာတော့ကလည်းဒီလိုပဲဖျားကိုယ်တော်မြတ်နဲ့တွေ့ဘူးကလည်းဖျားမှမသိဘူးအဲ့ဒါဖျားကတန်မဟုတ်သေးဘူးသူဇန်တလန်လုံးပြန်ပန်းလာတဲ့ဥစ္စာတွေအတော်တန်ပြောက်ပါစေတော့လို့အချိန်ဆွဲပြီးတော့ကိုယ်တကားဒီတကားပြောနေတာအဲ့ဒီဥစ္စာတွေပြောက်တဲ့အပြောက်လောက်ကြမှာချိန်ကြိုက်ပြီးတော့ပေါ်တာဟုတ်လားဟုတ်ပြီဒီလိုဆိုရပြီဘုန်းကြီးတို့တရားရခြင်းနဲ့တရားဓမ္မတွေဒီတိုင်းဆိုရင်မကျေနပ်တဲ့ဓမ္မနတ္တလေးနဲ့ရှုနေလို့ရမလားမရပါဘူးဗျာ။ရဘူး။မရဘူးဒီမှာတာတကားတွေခိုင်မှရှိနေစေ။ကျေနပ်တဲ့ဓမ္မနတ္တလေးနဲ့ရှုနေခေါ်ရမလားမရပါဘူးဗျာ။ဒါကြောင့်ဓမ္မနတ္တလည်းမရှိခြင်းနဲ့ဓမ္မနတ္တလည်းမရှိခြင်းနဲ့အဲ့ဒါတွေကိုကြောက်သားအောင်သူတို့တွေကိုညံနဲ့ရှုရမှာပေါ့။အဲရှုလိုက်လို့ဖြစ်ပြက်ကုန်တာဒီဖြစ်ပြက်ကုန်တာတွေပဲမြင်ပြီးတော့နေတယ်ဟုတ်လားသောမနာတာလည်းမဟုတ်သောမနာတာလည်းမဟုတ်အလေကောင်းဆိုတော့ဥပိ္ပခာမဟုတ်လားဥပိ္ပခာအနေထားရောက်နေပြီးညံနဲ့ရှုတော့အဖြစ်ပြက်ပဲပြည့်နေတယ်နော်သောမနာတာသောမနာတာပြည့်သလားအဖြစ်ပြက်ပြည့်သလားဟုတ်တယ်အဖြစ်ပြက်ပဲပြည့်နေတယ်ရှုနေတယ်ဆိုတော့ရှုလာဝိပဿနာမဟုတ်လားမင်းအဲ့ဒီချိန်မှာဖြစ်နေတဲ့ဝေဒနာကဥပိ္ပခာวิปัตตนาแลဟုတ်တယ်ဥပိ္ပခာလဲဟုတ်တယ်วิปัตตนาလဲဟုတ်တယ်ဥပိ္ပခာလဲဆိုတော့วิปัตตนาဥပိ္ပခာပေါ့วิปัตตนาဥပိ္ပခာနှစ်ခုတွဲလိုက်လို့ရှိရင်วิปัตตนุဥပိ္ပခာဒါတဲ့တော့วิปัตตนุဥပိ္ပခာဒီအဲ့ဒီအနေထားမှာကဲရပြီဒီလိုဆိုရင်ဘုန်းကြီးတို့တရားသမားတွေဟာတရားထိုင်တဲ့အချိန်ကစားပြီးတော့ဘုပ္ပတိတဲ့တုန်းကပြောကြလို့ပဲအတိတ်ကိုလည်းမပြန်နဲ့အနာဂတ်ကိုလည်းမမျောနဲ့သစ္ဆုတ်ပန်တဲ့အဲ့ဒီဥစ္စာတွေလည်းပါရမယ်နော်အဲ့ဒါအပြင်ကဲဝေဒနာတွေဖြစ်မယ်ဖြစ်စီမေးထားတယ်ဆိုတော့မြင်စိတ်တွေမပေါ်ဘူးထားပါတော့ဘုပ္ပမဲ့လို့မနှောကရှိနေတယ်ဆိုတော့မနှောနဲ့ကြံပြေးစရာနဲ့ဖြုံရမယ်မို့လားဟာကိုအကြောင်းအရာလေးတွေတွေ့တော့ဘုပ္ပကမကျေနပ်တဲ့ဥစ္စာကလေးတွေရှိလာပြီဆိုရင်မနှောနဲ့အကြောင်းအရာနဲ့ဆုံးကိုယ်တော်ကြံစည်စိတ်ပေါ်သုံးမှုဆုံးဖတ်တာဖတ်တာပစ္စည်းဝေဒနာမကျင်တတ်တဲ့ဥစ္စာနဲ့တွေ့လာတော့ဒီဝေဒနာဒီချိန်ပါဝေဒနာဒေါမနတာဝေဒနာဟာတရားခံပါတဲ့ဒေါမနတာဝေဒနာတွေနဲ့တရှိရှိနဲ့ကိုယ်ထခန္ဓာပေါ်မှာကြည့်ပြီးတော့ဒီတဲ့ရှိထားရုံနဲ့ဆရာရနိုင်မလားမရဘူးမလုံနဲ့ဒေါမနတာတွေဖြေရမယ်ဒေါမနတာမရှိအောင်လုပ်ရမယ်ဒေါမနတာမရှိအောင်လုပ်ဖို့လုပ်ကြည့်ကညံလက်ရှိပါမှာပေါ့နောက်ကဘာလက်ရမလို့ညံလက်ရမယ်စပိုင်းကလည်းဖလားကိုယ်တော်မြတ်ကြီးပြောပြီးနောက်ကညံလိုက်ဖို့ကအဓိကပေါ့ဗျာတွေးချင်တော့တွေးပါတွေးပြီးတာကြကြမတွေးနဲ့နောက်ကဘာလက်ရမလို့အညာလိုက်လိုက်လို့ချင်းဒေါမနတာတွေဖြစ်နေတဲ့ဝေဒနာလဲဒေါမနတာရဲ့လို့မတွေးတော့ပါဘူးအဲပြက်သွားတယ်ပေါ်လာတယ်ပြက်သွားတယ်အနေအထားပဲတွေးတော့မယ်ဒေါမနတာလို့တွေးမလားအဖြစ်အပျက်ပဲတွေးမလားအဲအဲ့ဒါလို့တွေ့ရင်တော့ရနေတာပေါ့အဲ့ဒါလို့မရှိဘူးဆိုရင်ဖြစ်ပြက်ကလည်းမမြင်ဘူးဖြစ်ပြက်မတန်ဘူးဒေါမနတာတွေနဲ့ကြီးပဲဆိုရင်ရမလားရဘူးရဘူးတခါကျင်းနာပြီးတော့နေတယ်ပီတိတွေတဖြည်းဖြည်းနဲ့ကြီးနူးပြီးတော့နေတယ်အဲဒါလို့ဆိုပြတော့ဒေါမနတာတွေဟုတ်လားဟာဒေါမနတာလည်းကိလေသာတစ်မျိုးပဲဒေါမနတာကလည်းကိလေသာတစ်မျိုးပဲကိလေသာဆယ်ပါးတယ်မဲ့ဒေါမနတာတို့ဒေါမနတာတို့အဲလောဘတို့တော်လာတယ်ဆိုတာလေပါတယ်မဟုတ်လားကိလေသာတွေကိုဝင်နေရောက်နေတဲ့အခိုက်ဘယ်ဘက်ကလာလို့ရနိုင်လဲမရဘူးဒါကြောင့်ကိလေသာတွေဖယ်ရမယ်မဟုတ်လားဒီဒေါမနတာမကျေနပ်တာတွေပါလာလဲဖယ်ပြစ်ဒေါမနတာကျေနပ်တဲ့ဥစ္စာတွေတချို့ယူနေကြီးညူးနေလဲ
ဖယ်ဖြစ်ပါရသမီးစီးပွားရေးတွေတွေးပြီးတော့ကြုံကြုံနဲ့တရားအားထုတ်နေရမလားအဲ့တော့အဲ့ဒီဥစ္စာတွေပျောက်သွားအောင်နောက်ကပါလဲရမယ်ညာလဲရမယ်ညာမလိုက်ပဲနဲ့အဲ့ဒါတွေလျှောက်တွေးနေလို့တော့ဝေးဝေးပါ ွားနေုံပဲနော်မရနိုင်ပါဘူးဟုတ်ကဲ့လားဒီတော့နောက်ကညာလိုက်ဖို့အရေးကြီးတာပေါ့ဟုတ်ပြီဒါရပြီနောက်ကညာလိုက်ဖို့ပဲညာလိုက်ဖို့ပဲအဲ့ဒါလို့သာညာနောက်ကလိုက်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 ပြီးရတော့အိန္ဒြေတွေကိုမပေါက်ကြအောင်ကိုစောင့်ရှောက်နိုင်တော့တာပေါ့မျက်စိနဲ့ပတ်သက်ပြီးတော့စက်ဖုံးတွေလုံကြုံတယ်ဆိုတာဝိနဲ့စီထားရမှာလားညာလိုက်ရမှာလားဘာယာတိဝိယတက္ကသိုလ်ဆရာကြီးကတော့မျက်စိဝိနဲ့စီထားရမယ်ပုံမျိုးမဟုတ်လားအဖျားကတော့မဟုတ်ပါဘူးမရှိပါနဲ့ဖွင့်ပါကြည့်ပါကြည့်နိုင်ပါစေကြိုက်တာကြည့်ချောတာကြည့်စတာကြည့်အကြည့်တဏ္ဍာကြည့်ခြိုက်တာတာကြည့်ဆိုတော့နောက်ကပါလိုက်ရအဲ့ဒီကြီးနဲ့ပိတ်တာဟုတ်ကဲ့လားအိန္ဒြေတွေကိုလုံကြုံအောင်ပိတ်တယ်ကားတယ်ဒီသဘောတရားတွေကိုအသိဉာဏ်သဘောတရားတွေညာအောင်ပွားတာမဟုတ်လားအဲ့ဒါကိုအိန္ဒြိယဘာဝနာပါတယ်တို့ဟုတ်တယ်ဣန္ဒြိယဘာဝနာအဲ့ဒါလို့ဖြစ်လာတာနော်ဆက်ကြောင်းကအဲ့ဒီမှာဘုန်းကြီးတို့တရားသမားတို့အတွက်အရေးကြီးတဲ့လုပ်ငန်းခွင့်ပေါ့တို့တွေလာကြတာတရားရခြင်းလို့လာတာခြေလို့တော့တဲ့အကျန်တိုက်လို့ရစရန်လားမရပါဘူးအင်မတန်နှုတ်တာပဲတရားရှုနေရင်ကိုယ်ပဲကိုယ်တန်တန်ဒေါသတွေဒေါမနတာတွေဖြစ်နေရမလားအတော်မနတာပီတိတွေတဖြူဖြူကြည်နုနေရမလားအမတန်တောင်နုညံ့တာဘုန်းကြီးတို့မတူဆယ်ပါတယ်မယ်နောက်ဆုံးကနိကန်တိလို့ပြောတယ်မဟုတ်လားနိကန်တိဆိုတာလောဘတဏှာကိုရနေတဲ့ကိုအဖြစ်အပျက်ကလေးကိုပဲသာယာပြီးတော့နေတယ်ကြီးနူးနေတယ်ပီတိတွေတဖြူဖြူဖြစ်ပြီးတော့နေတယ်နှစ်သက်နေတယ်ဆိုတာနိကန်တိပေါ့နိကန်တိဆိုတာဥစ္စာကုသိုလ်လားအကုသိုလ်လားအကုသိုလ်ပိုက်ထဲရောက်နေရင်ပဲမက်ကလာလို့ရလိမ့်မလဲအဲအဲ့ဒါမရရင်ပဲသူကလန်ကလန်ဖြစ်နေတဲ့အတွက်အနှောင့်အယှက်ပေါ့ဒီချဲတာပြီးပဲအနှောင့်အယှက်ပီတိသောမနတာသူကိလေသာလေးပဲမဟုတ်လားဒီအဲ့ဒါလေးကဖယ်ရှားရမယ်ဆိုလို့ရှိရင်အလဲကောင်ရောက်လာတာပေါ့အင်းရှုတဲ့ဥစ္စာလည်းဖြစ်တဲ့ဥပေက္ခအလဲကောင်လည်းရောက်လာတယ်ဆိုတော့ရှုတာကဝိပဿနာပြီးတော့ဟိုဝေဒနာကဥပေက္ခဆိုတော့ဝိပဿနာဥပေက္ခပါတယ်တော့ဝိပဿနာဥပေက္ခတွဲလိုက်လို့ရှိရင်ဝိပဒနုပ္ပခာပါတယ်တော့ဝိပဒနုပ္ပခာအဲ့ဒါလို့ကြည့်ရှုပါတဲ့ရှုပါဖြစ်တာတက်တာပဲမြင်အောင်ရှုသောမနတာဒေါမနတာကြီးလည်းမတွေ့စေနဲ့အဲမကျေတတ်တာလည်းမတွေ့စေနဲ့ကျေတတ်တာလည်းမတွေ့စေနဲ့နောက်ကညံလိုက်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 နေတယ်ဆိုရင်ဖြစ်ပြီးပြက်သွားတာဖြစ်ပြီးပြက်သွားတာလေးတွေပဲတွေ့နေဖြစ်စီဒီချိန်မှာသောမနတာပီတိသောမနတာဟုတ်ရဲ့လားမကျေနပ်တဲ့ဒေါသဒေါမနတာကဟုတ်ရဲ့လားဒါဖြင့်အလေကောင်မျက်စိမှာပฏิပဒါကြတော့ဥပိ္ခာဖြစ်တာပေါ့အေးအဲ့ဒါကိုသက်ဆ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 က်ရှုနောက်ဆုံးအဲ့ဒီဝိပဿနာပက္ခဝိပဿနာပက္ခရှုရင်ရှုရင်ရှုရင်နဲ့တိတိအားကောင်းလာတဲ့အခါကျတော့သောမနတာဒေါနတာဥပိ္ခာတောင်မတွေ့တော့ပါဘူးဖြစ်ပြက်ပြောင်းလဲနေတာတွေပဲတွေ့နေတယ်အင်မတန်ရှင်းတဲ့အရှင်ရောက်တော့တကံတည်းပဲတွေ့နေတယ်အဲဖြစ်ပြက်ပြောင်းလဲနေတဲ့ဥစ္စာတကံကြီးပဲတွေ့တယ်ဆိုတော့ဩသင်္ခါရတရားတွေပဲသုတ္တမန္တမဖြစ်ဖြစ်ပြောင်းလဲနေတဲ့သင်္ခါရအတန်ကြီးတန်းတဲ့တမျိုးတဲ့အနေနဲ့မြင်တဲ့အချက်ရောက်လာတော့သင်္ခါရတွေကိုမြင်တဲ့ဥပိ္ပခာသင်္ခါရတွေကိုမြင်တဲ့ဥပိ္ပခာသင်္ခါရုပိ္ပခာသင်္ခါရုပိ္ပခာအေးအဲ့ဒီအချက်ရောက်ရင်နိက္ကနိပြီတဲ့အာဟိုဘက်ဆက်လိုက်လို့ရှိရင်အနုလောမညာဗက်ညာမဟုတ်လားအကတ်နေပြီကတ်နေပြီဒီနည်းနဲ့သာသမာလို့ဆရာတော်ဘုရားကြီးပြောထားတယ်ကြရပြီခွန်ကြီးတို့တရားဓမ္မတွေတရားအထုတ်ရှင်းတဲ့သူတွေဒီကရှေ့ကိုလောဘတွေနဲ့မကိန်းကျင်နဲ့ဒေါသတွေနဲ့မကိန်းကျင်နဲ့မကိန်းအောင်ပါနောက်ကလည်းရအဲ့ဒါလိုလိုက်ပြီးတော့ကိုစီကိုကအိန္ဒြေတွေအောင်လုံလုံအောင်ထိမ့်သိမ့်နဲ့ရပြီးတော့လိုလားအပ်တဲ့တရားသူတရားများများကိုရသည့်တိုင်အောင်အထုတ်နိုင်ကြပါစေလို့တိုက်တွန်းရင်အချိန်တည့်တဲ့အတွက်တော်ကြအောင်သူ